ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်တို့ LS No School ကနေပြန်လဲကြိုဆိုပါရစေအာဒီနေ့ကတော့ကျွန်တော်တို့အာ future of the future of payment technology ရဲ့ week 4ပေါ့နော်ကျွန်တော် week 4ရောက်လာပြီအဲ့မှာမှာသူကဒီ payment technology လို့မှကျွန်တော်တို့ဒီ emerging market တွေမှာအသုံးနေအကြောင်းပေါ့နော်အဲ့အကြောင်းကိုကျွန်တော်တို့ဒီနေ့မှာဆက်ပြီးဆွေးနွေးကြမှာပေါ့အဲ့တော့ကျွန်တော်တို့ဒီ week 4မှာလည်းအဲ့လိုပေါ့ပေါ့နော်သုံးစံတိုင်းပေါ့ကျွန်တော်2ရက်လောက်မှာပေါ့နော်2ရက်မှာကျွန်တော်စနေနေ့ပေါ့ဒီနေ့မှာကျတော့ကျွန်တော်ဒီအခုပေါ့ fitness innovation တွေပေါ့နော် innovation ကိုမှဒီအဓိက emerging market ပေါ့ဗျာအာ develop မဟုတ်တဲ့ဟာပေါ့နော်အာဘယ်လိုလဲ developing ဖြစ်နေတော့မယ်ပေါ့နော်ဟိုမှာဗမာပြည်လိုမျိုးဟာမျိုးလဲပါပေါ့နော်အဲ့လိုမျိုးဒီ emerging market တွေမှာရှိတဲ့ဟာပေါ့အဓိကတော့ဒီမှာတော့ဗာလဲ M-Pesa ပေါ့သူတို့ခေါ် M-Pesa ရဲ့ဟာကိုသူကသူ့ရဲ့ architecture တွေနောက်ဒီ business model တွေအဲ့ဒါကိုအဓိကကျွန်တော်ဆွေးနွေးမယ်ပေါ့နော်အဲ့တော့ဒီ business model မှာလဲသူကဒီနေ့မှာတော့ part 1ပဲပြောမယ်ပေါ့နော်ဥစားဘာဆိုနည်းနည်းလဲအကြောင်းအရာဟိုများတယ်ပေါ့နော်အဲ့ဆိုသူ့ရဲ့အဓိက key innovation နဲ့နောက်ခါသူ့ရဲ့ business model ဘယ်လိုလုပ်လို့လဲပေါ့နော်အဲ့ဥစားကိုကျွန်တော်တို့ဒီနေ့အဓိကပြောမယ်မနေ့ပြန်ကြမှာကျွန်တော်တို့ဂျန်နဲ့ဒီ part 2ပေါ့နော် part 2ရနောက်ခါကျတော့ဒီသူတို့ဒီအိန္ဒိယမှာရှိတဲ့ pay test အကြောင်းပေါ့နော်ကျွန်တော်နည်းနည်းသူ interview လို့မလုပ်ထားမှုရှိရဲ့အဲ့ဒါကမှကျွန်တော်ကနည်းနည်း gist လေးထုတ်ပြီးတော့မှဒါသူ့နိုင်ငံမှာလုပ်နေရဟာမျိုးပေါ့နော်အဲ့ဆိုကျွန်တော်တို့လည်းကျွန်တော်နိုင်ငံအဲ့လိုမျိုးနိုင်ရှင်လို့ရအောင်ပေါ့နော်ဘယ်လိုမျိုးအဲ့လိုမျိုးဘယ်လိုပြောမလဲဟိုနိုင်ရှင်လို့ရအောင်ပေါ့နော်ဘာဖြစ်လို့ရအောင်ပေါ့ကြည့်လို့ရအောင်ဆိုပြီးတော့ကျွန်တော်တို့ gist လေးထုတ်ပြီးတော့မှပြောင်းကြလို့ရှင်ပေါ့အဲအိန္ဒိယမှာရှိတဲ့သူတို့ pay test အကြောင်းပေါ့နော်အဲ့ဒါကိုပြောမယ်ပေါ့ဟုတ်ပြီအဲ့ဆိုပထမအဆုံးပေါ့နော်ကျွန်တော်တို့ဒီ m ဗာလဲ ambassa ပေါ့ ambassa အကြောင်းကိုကျွန်တော်ပြောကြမယ်ပေါ့အဲ့ဒါကကျတော့ဗာလဲပေါ့နော်အဲ့ဒီတော့ကျွန်တော်တို့အရှိအပတ်မှာကသွားခဲ့တဲ့ဟာတွေကပြောကြည့်လို့ရှင်ကျွန်တော်တို့ကဒီ paper တို့နော်နောက်ကျ venmo တို့နော် wechat တို့ဒါမျိုးတွေပြောခဲ့ပေါ့နော်အဲ့ဆိုသူတို့နိုင်ငံတွေဆိုလို့ရှင်ဒါ develop ဟိုဖြစ်တဲ့နိုင်ငံတွေပေါ့နော်တကယ်ဟိုဖွံ့ဖြိုးတိုးတက်ပြီးသားနိုင်ငံတွေဖြစ်တယ်ဆိုတော့သူတို့စီမှာဗျာဟို banking system ကောင်းကန်ရှိရပေါ့နော်သူတို့ဟို well functioning ဒီ financial system တွေရှိရပေါ့နော်ပြီးတော့ကြောက်ရှင်သူတို့စီမှာဒီ telecommunication ဆိုလည်းအရန်ကောင်းတယ်ပေါ့နော်ဥမာလူတွေကလည်းဒီ smartphone တွေဘာတွေအရန်ဟိုဟိုဘယ်လိုမလဲခိုင်နေတဲ့ဟာမျိုးရှိရနောက်ကသူတို့စီမှာလည်းဒီဟို card network တွေပေါ့နော်ဥမာ visa တို့ဒီ american express တို့နောက်ကဗာ mastercard ပေါ့နော်ဒါမျိုးတွေနောက်တရုတ်မှာဆိုလို့ရှိရင် union pay လို့ဟာမျိုးပေါ့နော်အဲ့ဆိုသူတို့တွေအကုန်လုံးကဒီလို develop network တွေရှိရပေါ့အဲ့ပြီးတော့လဲသူက band နေအောင်မှာဆိုရှင်လဲကျွန်တော်အရင်ဘက်ကဆွေးနွေးခဲ့တယ်အဲ့ ACH network ပေါ့နော်ဒါမျိုးဆိုလို့ရှင်လဲရှိပြီးသားအဲ့တော့ဘာလို့ကြာလဲဆိုတော့ဒီ develop country တွေမှာကြာတော့ကျွန်တော်ကအဓိက front end ကိုပဲပေါ့နော်ဟိုအသားပေးပြီးတော့မှဒီရဲ့ဒီ fintech တွေဝင်ရှင်တဲ့ဒီဟောပေါ့ company အသေးကြီးပေါ့နော်သူကနေပြီးတော့ဒီဘက် front end ကိုပဲအဓိကလှုပ်သွားပါပေါ့နော်။နောက် back end ကတော့ရှိပြီးသားလေနော်။သူ့ system ကကောင်းရှိပြီးသားဆိုတော့အဓိက front end ကိုပဲလှုပ်သွားရပေါ့နော်။အဲ့ဆိုတော့ဗျာပြောလို့ရှိရင်သူ့မှာကကောင်းမွန်တဲ့ဒီ infrastructure တွေကရှိပြီးသားပေါ့နော်။ဆိုတော့ပြင်စစ်သားကြည့်လို့ရှိရင်ကျွန်တော်ကဟုတ်ပြီပေါ့လူနိုင်ငံတွေကြတော့ဗျာဒါပြောရင်ချမ်းသာတဲ့နိုင်ငံပေါ့နော်။ချမ်းသာနိုင်ငံမှာကြတော့ဒီလိုမျိုးလှုပ်ရတာအဆင်ပြေတယ်။နောက်ကကြတော့သူကဗျာငွေကိုတည်းကဟို infrastructure ကောင်းပြီးသားဆိုတော့ဒီ entrepreneur လုပ်ချင်တဲ့လူတွေ startup တွေကကြတော့ဒါအများကြီးဝင်လာနိုင်တယ်ပေါ့နော်ဒါသူတက်ငါအပြိုင်ဆိုင်ပေါ့အဲ့ဆိုတော့ competition တွေအရင်များလာပြီးတော့မှဒီရဲ့ market က crowded ဖြစ်လာပေါ့နော်ဒီလိုသဘောတရားတွေရှိရဲ့အဲ့တော့ကျွန်တော်တို့ဟိုနှစ်စင်းရဲ့နိုင်ငံတွေပေါ့နော်အထူးသဖြင့်တော့အဲ့ဒီလိုမျိုးဒီ emerging market တွေပေါ့ဒီ emerging countries ကျမဆိုရင်ကောပေါ့နော်ဒီလိုမျိုး fintech တွေပေါ့လုပ်ဖို့အဆင်ပြေပါမလားပေါ့နော်ပြောရှင်သုံးနိုင်ငံပေါ့အထူးသဖြင့်ဒီ Africa လိုနိုင်ငံမျိုးဆိုရှင်တော်တော်လေးကိုဘယ်လိုမလဲစင်းရဲတယ်ပါတယ်နော်အဲဆိုတော့အဲ့လိုနိုင်ငံတွေမှာဆိုရင်သူကဒီ financial system တွေပေါ့နော်ဒီ institution တွေကအကောင်အကဲမရှိဘူးပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်ဟောဒီ fintech ကဝင်တိုးနိုင်မှာလားဒါမို့လဲအဲ့လိုမျိုးဝင်လို့ရရလားဆိုပြီးတော့ဒါမေကိုမေးကြရဖြစ်လာပေါ့နော်အဲ့တော့အဲ့ဆိုလို့ရှိရင်အဖြေကတော့ရတယ်ပေါ့နော်ဟိုလုပ်လို့ရတယ်သူကဟိုကျွန်တော်တို့ဒီဟိုဖွံ့ဖြိုးပြီးသားနိုင်ငံတွေမှာထက်တော်မှာပေါ့နော်သူကဘာလို့လဲဆိုတော့ဗျာပုံမှန်အဖြစ်တော့ဒီချမ်းသာတဲ့နိုင်ငံတွေမှာဆိုလို့ရှိရင်လူတော်များများကဘဏ်အကောင့်တွေနဲ့သုံးကြလीနော်ဘဏ်အကောင့်တွေနဲ့သွားရတာမျိုးရှိရပေါ့အဲ့တော့စင်းရဲနိုင်ငံမှာကြတော့ဗျာဘဏ်အကောင့်တွေမရှိပေါ့ဒီ unbank population ကတော်တော်များရပေါ့နော်တခြားဘက်နဲ့ကျွန်တော်ဒီဗမာပြည်ရောမှာပဲ unbank တွေကအများကြီးပေါ့နော်ကျွန်တော်တို့ဒီနေမှာဆိုတော့မှာပဲကျွန်တော်တငယ်ချင်းတွေဆိုဘဏ်အကောင့်မရှိတဲ့တငယ်ချင်းတွေတော့အများကြီးပေါ့နော်ဆိုတော့ဘာဆိုအဲ့တော့လည်းမလို့လေသူတို့ကတုံးစရာလည်းမလို့ဘူးတည်ရမလားစီဝိုင်းလုံနေတာလည်းမဟုတ်ဘူးဆိုတော့အဲ့လိုပေါ့နော်ပြောရရှင် unbank population ကမာပြီးမာမှများသေးရပေါ့နော်ဆိုတော့တအားစင်းရဲ့နိုင်ငံတွေပေါ့ဥပမာအာဖရိကလို့ဆိုပြီးရှင်ဒါပြောမနေနဲ့ပေါ့နော်သူတို့တွေကပို့ပြီးတော့စိုးနိုင်တယ်ပေါ့နော်ဒါပေမဲ့လည်း fintech ကဝင်တို့လို့ရမလားပေါ့နော်လို့ရမလားဆိုရင်တော့အဖေကတော့ရတယ်ပေါ့နော်အဲ့တော့ဘယ်လိုလောက်ကြမလဲပေါ့ဘယ်လိုလောက်ကြတယ်လဲဆိုတော့ကျွန်တော်ဆက်ပြီးကြည့်ကြမယ်ပေါ့အဲ့တော့ပထမအဦးဆုံးကျွန်တော်ဒီကင်ညာပေါ့နော်ကင်ညာဒီအာဖရိကကအဲကင်ညာမှာကျွန်တော်လှုပ်သွားတယ်ဒီ
ဟောပေါ့ mobile payment system ပေါ့နော် payment platform ဖြစ်တဲ့ဒီ M-Pesa လို့သူတို့ခေါ်တယ်ပေါ့နော် M-Pesa ဆိုတာကသူတို့ဘာသာနဲ့ဆိုရင်ဒါ M-Money ပေါ့နော်ဒါ Pesa ဆိုတာ Money ကိုပြောတာပေါ့နော် M-Money ဆိုပြီးတော့မှဒါ service တစ်ခုပေါ့နော်ဟောပေါ့ fintech innovation တစ်ခုထွက်ပေါ်လာတယ်ပေါ့နော်အဲ့ဒါဘာလဲပေါ့နော်ကျွန်တော်တို့ဆက်ပြီးတော့ဆွေးနွေးကြမယ်အဲ့တော့ဒီရဲ့M-Pesa အကြောင်းပြန်ပြောရမယ်ဆိုလို့ရှိရင်တော့ तू က2005ခုနှစ်လောက်ကပေါ့နော်2005လောက်ကနေပေါ့ဒီ Vodafone ဆိုတာရှိရပြ Vodafone ဆိုတာကတည့်ရလဲတည့်မယ်ပေါ့နော်တချို့ကြတော့လည်းမတည့်ဘူးဆိုလို့ရှိရင်လည်း Vodafone ဆိုတာဗျာကျွန်တော်တို့ဒီဘာလဲ Telephone ပေါ့နော်ဒီ Carrier ပဲပေါ့ပြောလို့ရှိရင် Mapi နဲ့ဆိုလို့ရှိရင် MPT တို့ဒီ Telenor တို့လိုဟာမျိုးပေါ့နော် Vodafone ဆိုတာဒီ Telecommunication Service Company ပေါ့နော်အဲ့ဆိုအဲ့ company ကနေပြီးတော့မှဒီခန်းနေရာမှာသူကဒီ Safaricom ဆိုပြီးတော့မှကုန်ဟိုပေါ့လက်အောက်ခံပေါ့နော်ကုမ္ပဏီတစ်ခုကိုသူက government approve ရပြီးတော့သူလုပ်ခွင့်ရသွားတယ်သူကဘာအတွက်လဲဆိုရှင်အဲ့ခုနကနေပြောတဲ့ unbank population ကိုသူကကူညီဖို့အတွက်ဆိုပြီးတော့မှသူကလုပ်ခွင့်ရသွားပေါ့2005ခုနှစ်မှာအဲ့တော့သူပထမဆုံးရွေးချယ်ကတော့ဘာလဲဆိုတော့သူတို့ကဗျာဟာပေါ့ဒီ Africa အစင်းရဆိုတော့သူကသူတို့ရဲ့ဒီ unbank population ပေါ့နော်ဒါကဒီစင်းရဲလူတွေကိုသူက micro finance ပေါ့နော် loan ပေးမယ်ပေါ့နော် loan ပေးပြီးတော့ရှိရင်သူကဩ loan ပေးလို့ရှိရင်တော့တခြားသော business တွေပေါ့နော်အဲ့တော့ဒီ entrepreneur တွေပေါ်လာနိုင်ကောင်းပေါ်လာနိုင်တယ်ဆိုပြီးတော့မှသူကအဲ့လိုရွေးချယ်နေတော့သူကဒီရဲ့ဟိုပေါ့ဒီ ambassador တင်ခဲ့ပေါ့နော်ဒါပေမဲ့ပြဿနာကဘာဖြစ်လဲဆိုတော့အဲ့ဒါလည်းစလည်းစပြီးတော့လူတွေကဗျာပတ်စံချီလာဆိုချီတယ်ဒါပေမဲ့ချီပြီးတော့ဘာလုပ်ကြလဲဆိုတော့အဲ့ဒီချီလာတဲ့ပတ်စံတွေကသူကသူတို့ရဲ့ဒီမိသားစုတွေစီပြန်ပို့တာပေါ့နော်အဲ့ဆိုတော့ပြောချင်တာသူတို့ရွေချက်ကဟိုဖြီးပြီးလို့ရှိရင်တကူတော့မလေတကူကလောက်တယ်ဒါပေမဲ့သူတို့လုပ်ချင်တဲ့ရွေချက်ပဲဥမာတခြားသောဒီ startup လိုဟာမျိုးတွေ entrepreneur တွေမပေါ်လာဘဲနဲ့သူတို့ကဗျာပတ်စံတွေကိုချီးပြီးတော့အဲ့လိုပို့တာမျိုးတွေပေါ့နော်အဲ့လိုမျိုးတွေကိုတွေ့လာရတယ်အဲ့ပြီးတော့ဘယ်လိုမျိုးကလောက်ကြလဲဆိုရင်သူတို့ကပတ်စံကိုချီတယ်ချီးပြီးလို့ရှိရင်အဲ့ပတ်စံကိုသူကဝေးလံခေါင်ပြပေါ့နော်သူတို့ရဲ့မိသားစုပေါ့လို့ဟိုကားတော်လကောင်းပေါ့နော်အဲ့လိုတကူကူပေါ့နော်ဒီလို transportation နဲ့သွားပြီးတော့မှအဲ့ပတ်စံကိုသွားပေးရပေါ့နော်ပြောတော့ရှိရင်ပြောဟိုအဝေးကြီးတွေသွားရတယ်ပေါ့နော်ဒီကပါဆို physically ရွှေ့သွားတာဟိုဒီရဲ့လူရောပတ်စံရောလေရွှေ့သွားရတယ်ဆိုတော့တကယ်လို့လမ်းမှာဗျာထားပါတော့တိုးနိုင်ငံလိုမျိုးဆိုရှင်နည်းနည်း security issue တွေပါရှိရဆိုတော့ဟိုဓားများတိုက်ခံရတာလို့ဒီကလူရက်ခံရတာဒါမျိုးအန္တရာယ်ရှိရပေါ့နော်ဆိုတော့အဲ့ဒါတွေကမလုံခြုံဘူးပေါ့နော်အဲ့လိုမျိုးဆိုပြီးလို့ရှိရင်သူကကုန်ကျစရိတ်ကလည်းများရပါဘာလို့ဆိုတော့အချိန်လဲကုန်တယ်ဗျာလူလဲပန်းတယ်ပေါ့နော်ဟိုဥစားဒီခုနကပြောတယ်ပေါ့ physically သူကလူရောပတ်စံရောရွှေ့သွားတာဆိုတော့ဒီမျိုးမကောင်းတဲ့အချက်တွေကများရပါတော့။အဲ့ဒါကိုသွားဒီရဲ့ Mpesa ကလိထားမိသွားပါတော့။ဟောအဲ့ဆိုသူလုပ်နေတဲ့ project ကအဓိကတော့ micro loan ဖြစ်ပေမဲ့အဲ့လိုမျိုးလူတွေကမလုပ်ဘူးပေါ့နော်။သူတို့မှန်ထားရတယ်သူကလွဲနေပါတော့။အဲ့ဒါကြောင့်အကယ်အဲ့ဆိုရှင်ငါတို့ဘယ်လိုလုပ်ကြအောင်လဲဆိုပြီးတော့သူကဆက်ပြီးတော့มาတွေးရပါတော့။အဲ့တော့ hobby ပေါ့အဲ့ဆိုရှင်ဟောပေါ့ကျွန်တော်ပုံမှန်ဆိုလို့ရှိရင်တော့ဟိုဘယ်လိုမလဲဒီ mobile payment နေဘာမျိုးဆိုတာကျွန်တော် bank account တွေပိုင်းရှိရဘူးเนาะအဲ့ဆိုတော့ bank account တွေပိုင်းလည်းမရှိဘူးသူတို့စီမှာဗျနိုင်ငံစင်းရဲဆိုတော့เนาะကွန်ပျူတာတွေလည်းမရှိဘူးဗျပြီးရင် smartphone ဆိုလည်းမကင်နိုင်ဘူးဟောเนาะပြီးလို့ရှိရင်သူတို့ကအဓိကဘာပေါ်မှာမူတည်လဲဆိုရှင်ဒီ cash base ပေါ့เนาะသူတို့ကဒီ cash နဲ့ပဲသူတယောက်နဲ့တယောက်အလိုပေါ့เนาะ trade လုပ်တာမျိုးတွေဒီလိုမျိုး exchange လုပ်တာမျိုးတွေပဲလုပ်ကြရပေါ့เนาะပြီးတော့လည်း phone တွေဆိုလည်းဗျသူကကောင်းမသုံးနိုင်ဘူးပေါ့เนาะ phone ကဟိုဘယ်လိုပြောမလဲဟိုရိုးရိုးပေါ့ကျွန်တော်ဘာ phone လို့ခေါ်လာအဲ့ဒီမျိုးလေးရိုးရိုးလေးကျွန်တော်ဟိုအစတော့ဘာယူမှာဆိုလဲဖုန်းနေစားပေါ်လို့ဆို Nokia လို့ပါလို့ဒါမျိုးတွေပေါ့နော်ဘာမှ smartphone လို့မခေါ်သေးဘူးလေ smartphone ဆိုတာကလည်းနည်းနည်းပြန်ပြောရလို့ရှိရင် तू က software တွေတွင်းလို့ရတဲ့ဟာမျိုးပေါ့နော် modify နေနဲ့လုပ်ပြီးတွင်းလို့ရဟာမျိုးဒါ smartphone လို့ခေါ်တာပေါ့နော်ကျွန်တော်အရင်တော့လာတဲ့ဒီဘာဖုန်းတွေဆို तू Java လို့ဟာမျိုးပေါ့နော် तू ကဟိုဝယ်လာပြီးကြတဲ့ကဘာမှထပ်တွင်းလို့လည်းမရဘူးဘာမှထပ်ပြင်လို့မရဘူးဒါကဒါပဲပေါ့နော်ဒါပေမဲ့ smartphone ဆိုတာကျတော့အခုကျွန်တော်တွင်းတဲ့ဒီ Android တို့ဒီ iOS တို့ဟာမျိုးဖုန်းပေါ့နော်ဆိုတော့ပြန်ပြောလို့ရှိရင်ဗျာသူတို့ကစင်းရဲဆိုတော့ဒါဖုန်းတွေလည်းကောင်းကောင်းမကင်နိုင်ဘူးပေါ့နော်အဲ့တော့ဒီလီမိုဖုန်းတွေလည်းဟိုမရှိဘူးနောက်ခါသူတို့ကတန်းတာလည်းမဟုတ်တော့ဒီလီမိုပေါ့နော်ဒီမိုဘိုင်းပေးမန့်နေတောင်းရမယ်ဆိုတော့အတိလည်းမရှိဘူးပေါ့နော်ဥပမာဟိုကျွန်တော်တို့ဒီ PayPal ရော Venmo ရောဆိုလို့ရှိရင်ဒါအော်ဒါတိုင်းမျိုးရှိရဲဆိုတဲ့ဟာမျိုးဒါကတန်းတာနိုင်ငံတွေမှာကြာတော့သူတို့သုံးမှုပတ်စံလည်းရှိရဲသုံးစရာကိစ္စလည်းရှိတော့ဒါမျိုးတော့အမြင်တော့ရှိရဲပေါ့နော်ဒါပေမဲ့ဒီလိုအာဖရိကလိုနိုင်ငံကြာတော့အဲ့လိုအမြင်လည်းမရှိဘူးအဲ့လိုအသိလည်းမရှိဘူးပေါ့အဲ့ဆိုလို့ရှိရင်ဒါသူတို့အခုဒီလီမိုအခြေအနေမှာပေါ့ဘယ်လိုမျိုးလုပ်ကြရမလဲပေါ့နော်အဲ့ဆိုဒါရည်ဒီသူက challenge တွေဖြစ်လာပေါ့နော်အကယ်ဟုတ်ပြီပေါ့ဒီလိုအခြေအနေတော့ရှိတယ်အဲ့ဆိုတော့ငါတို့ဘာလုပ်ကြရမလဲပေါ့အဲ့တော့ तू က solution အနေနဲ့ဘာရသွားလဲဆိုတော့ तू ကအမဟိုဒီAmpesa ကဘယ်လိုလုပ်မလဲပေါ့နော်အမသူတို့ solution တခုရသွားတယ်ဘာလဲဆိုတော့ तू ကဟုတ်ပြီအဓိကရွေးချယ်ကဘာလဲဆိုလို့ရှိရင်သူတို့ financial inclusion လောက်ခိုင်းတာဟိုပေးမယ်ပေါ့နော်သူကအဓိကဘာလဲဆိုလို့ရှိရင် unbank population ပေါ့နော် bank account မရှိပြင်မဲ့လေခုနကပြောတဲ့ကျွန်တော်တို့ဒီ financial service တွေပေါ့နော် financial တွေသူတော့တုံးလို့ရအောင်သူတော့တုံးလို့ရအောင်လုပ်ပေးမယ်ပေါ့နော်သူတော့အဲ့လိုမျိုးဟိုဘယ်လိုမလဲ solution ရသွားပါပေါ့နော်အဲ့ဒီပြင်သူက
ဟိုပြောလို့ရှိရင်ဗျာဒီ unbank population ဆိုတာအများကြီးပေါ့နော်အများကြီးဆိုတော့လူတွေကအများကြီးအဲ့တော့သူက untouch ဖြစ်နေတယ်ဒီ customer တွေရှိရယ်ပေါ့နော်နောက်ပြီးလို့ရှိရင်အာ potential customer တွေလည်းအများကြီးပေါ့ဆိုတော့ပြောရလို့ရှိရင်ဒီလိုမျိုးလူမျိုးတွေပေါ့သူတို့စီမှာလိုအပ်ချက်ကရှိလို့ရှိရယ်ဗျာခုနကဆိုပြန်ကြည့်မယ်ဆိုလို့ရှိရင်ဒီလိုပတ်စံဟိုဗျာဟိုစဉ်းစားကြည့်ပေါ့နော်ဟိုကျွန်တော်တို့ကိုယ်တိုင်လည်းအဲ့လိုပေါ့နော်လူကိုယ်တိုင်သိရမလားကားကြီးကိုကားစီးပြီးလို့ရှိရင်ဟိုသွားပေါ့နော်အမကျွန်တော်တို့အကြောင်းတက်တော့ဆိုရယ်အဲ့လိုမျိုးတွေရှိရယ်လေကျွန်တော်တို့ဒီ mobile payment တွေကျင်းစားကြတော့ဆိုရင်ကိုရီဆိုရှင်နေရဆိုတော့ဗျာအဲ့လိုမျိုးပတ်စံနေပါရဆိုရှင်အဲ့လိုအိမ်ရလွယ်ဆိုလို့ရှင်ကိုကအဲ့လိုလေဘန်ကိုသွားထုတ်ရတယ်ပေါ့နော်အဲ့တော့ ATM တို့ဘာလို့လဲဘာမှမရှိဘူးအဲ့လိုမျိုးဆိုဘန်ကိုသွားထုတ်ရအောင်ထုတ်မထုတ်လို့ရှင်လည်းအဲ့လိုပေါ့ဒီအမျိုးတွေအိမ်သွားပြီးရှင်ကိုကသွားယူရပေါ့ဆိုလို့ရှင်ဗျာအဲ့လိုမျိုးဟာမျိုးပေါ့တက်တာအောင်လုပ်ပေးနိုင်တဲ့ service များပေးနိုင်လို့ရှင်ဗျာမကောင်းလားပေါ့နော်အဲ့ဆိုတော့အလားတူပဲသူတို့အဲ့လိုမျိုး service ပေးနိုင်လို့ရှင်တင်းကြရဗျာလူတွေကတုံးမှာပဲဆိုတော့အဲ့လိုမျိုးလုပ်ပေးတဲ့လူပါဗျာအကျိုးများလည်းများရမှာပဲပေါ့နော်ဆိုပြီးတော့သူတို့ကအဲ့လိုမျိုး idea တွေ solution တွေရလာတယ်အဲ့တော့သူတို့ရတဲ့ solution ကိုဘယ်မှာအချိန်ခံထားလဲဆိုရှင်ကျွန်တော်အခုအရင်ကတုံးထားတဲ့ဒီ hawala ဆိုရဲပေါ့အာစနစ်ပေါ့နော် hawala ဆိုရဲအယူအဆပေါ့နော်အဲ့ပုံမှာအခြေခံပြီးတော့မှဒီ mpesa ကိုသူ့ရဲ့ go ပြောင်းတာပေါ့နော် ngo ကတော့ကျတော့ပတ်စံကိုချိမယ်ဆိုရင် go ကနေအခု service ပေးမယ်ဆိုရဲ go ပေါ့နော်သူတို့အဲ့လိုပတ်စံတွေကိုဟိုပေါ့ပြောရှင်ဒီလိုမျိုးလွှဲလို့ရတယ်ပို့လို့ရတဲ့ဟာမျိုးလုပ်ပေးမယ်ဆိုပြီးတော့သူတို့ရဲ့ go ကိုသူပြောင်းလိုက်တယ်ပေါ့နော်အဲ့တော့ဒီမှာလဲဟာဝါလာ system ကိုနည်းနည်းလေးပြောပြမယ်ပေါ့နော်ပြောရမယ်ဆိုတော့ဒီမှာလဲပြောထားရပေါ့ဟာဝါလာဆိုတာက the whole အရင်တော့သုံးနေတာဗျာတော်ဘယ်လိုလဲဆိုရှင် bank ပေါ့နော်နောက်ဒီ official ပေါ့တော့ပြောရင် legal ကိုမသုံးမနဲ့ပေါ့နော်ပြောရင်အချင်းချင်းပတ်စံလွှဲတာပေါ့ဗျာကျွန်တော်တို့နည်းနည်းမြင်တာအောင်ပြောရမယ်ဆိုလို့ရှိရင်ဥပမာကျွန်တော်ကရန်ကုန်နဲ့တောင်ကြီးတော့ပတ်စံပို့ချင်တယ်ဆိုလို့ရှိရင်ကျွန်တော်ကဗျာဂျားတဲ့ agent တို့ bank တို့နဲ့မမမပို့မပို့ဘဲနဲ့ကျွန်တော်ကားကြီးကနေပြီးတော့မှပတ်စံကိုတည်ရမှာ site ထဲမှာထည့်ပြီးတော့မှဒါပေါ့ package တစ်ခုပေါ့နော်အဲမှာအဲ့လိုပို့ဘူးရဲ့လူကောင်ရှိအောင်ရှိမှာဗျအမပတ်စံမယ်ဒါပေမဲ့တော့ကားကြီးကလည်းပြောလीပတ်စံပို့လို့မရဘူးဆိုတော့ဘာပြောလဲဆိုတော့ကျွန်တော်က document ပေါ့နော်တကူကူပေါ့အဲပို့တယ်ဆိုပြောအဲ့လိုမျိုးပြီးပို့တာဒါဆိုတာ illegal ပို့တာပဲလीနော်ပြောလို့ရှိရင်တော့ဟိုကခိုးပို့တာပေါ့နော်ဆိုတော့အဲ့လိုနီးပဲဒါပေမဲ့တော့ဟိုပေါ့ဟိုပြီးရင်တော့ဟိုခုနကပြောလို့ဗျ black market လို့ပုံစံမျိုးစံတယ်ဗျသူက illegal မဟုတ်ဘူးပေါ့နော်အပြီးတော့အခုလက်ရှိဒီ modern kit မှာဆိုလို့ရှိရင်ကြာကျွန်တော်က bank ပေါ့နော်ဒီရှိရဲ့bank service ကိုရှောင်ပြီးတော့မှကျွန်တော်တခြားသောနည်းနဲ့ပြတုံးတယ်ပေါ့နော်အဲ့လိုမျိုးစနစ်ကိုကျွန်တော်က hawala system လို့ခေါ်တယ်ပေါ့နော်အဲ့တော့ hawala system ကိုကျွန်တော်တို့ဒီရဲ့ mpesa ကဘယ်လိုတုံးသွားလဲပေါ့နော်အဲ့ဒါကိုကျွန်တော်တစ်ချက်ပြန်ကြည့်မယ်ပေါ့အဲ့တော့ထုံးစံအတိုင်းကျွန်တော်တို့ကငွေပို့မယ်ဆိုလဲဗျာကျွန်တော်ပို့မယ်လို့ရှိမယ်လက်ခံမယ်လို့ရှိမယ်ဟုတ်ပြီနော်အဲ့ဆိုသူတို့စီမှာလည်းပတ်စံနေရှိရပေါ့နော်ဥမာထောက်ရတော့ဒီဘက် person ပေါ့ဒါပို့မယ်လို့ရှိမှာဆိုလို့ရှိရင် तू ကဒေါ်လာရှိရပေါ့နော်နောက်ကလက်ခံမဲ့လူရှိရဲ့အဲ့လက်ခံမဲ့လူကကျတော့ထားပါတော့ခြားနိုင်ငံမှာနေရဲ့ပေါ့ဒါဆိုလို့ရှိရင်ဒါသူတို့နှစ်ယောက်ဒီနိုင်ငံမတူဘူးเนาะအဲ့တော့ဥပမာပဲထားပါတော့ကျွန်တော်ဗမာပြည်ကနေပြီးတော့အနည်းစားဆုံးပြောရရင်ပဲထားပါတော့မလေးရှားပေါ့နော် LS နဲ့ဟိုပါပြတာဆိုမလေးရှားပေါ့ကျွန်တော်ပတ်စံပို့ချင်တယ်ထားပါတော့အဲ့ဆိုကျွန်တော်ကဗမာငွေပေါ့ NEO S ဆိုတိတ်ယုတ်တိမရှိဘူးเนาะထားပါတော့ LS ကမလေးရှားနေပြီးတော့ဗမာပြည်ကိုပတ်စံပို့ချင်တယ်ပေါ့နော်အဲ့ဒါပိုရုပ်တည်ရှိမယ်အဲ့ဆို LS ကကင်တာကမလေးရှားပတ်စံဗျာဒါပေမဲ့ဗမာပြည်ရောက်လို့ရှိရင်တောင်းရမဲ့လူသူ့အိမ်ပေါ့နော်အာအိမ်ရလူတွေကြာတောင်းရမှာဗမာငွေလीနော်ဆိုတော့အဲ့မှာတယောက်လိုအပ်ချက်ကမတူဘူးလीနော်အာ LS ကပို့မှာတော့အမလေးရှားပေါ့ပတ်စံပို့မယ်ဒါပေမဲ့တောင်းမဲ့လူကကြာတော့ဗမာငွေလို့ပဲအဲ့လိုပဲသူကဒီမှာဆိုလဲဒီပို့ချင်တဲ့လူကကြာတော့ဒေါ်လာရှိရသူ့စီမှာဒါပေမဲ့တောင်းချင်တဲ့လူကကြာတော့ယူရိုနဲ့ယူရိုနဲ့တောင်းရမှာဟုတ်နော်အဲ့တော့အဲ့လိုမျိုးပါတီနှစ်ခုရှိမယ်ဆိုရှင်သူကြားရမှာဗျာသူ့ကိုဟိုဆက်သွယ်ပေးမယ်เนาะဂျားကနေစကွင်းစားပေးမယ်ကိုယ်စလဲပေါ့နော်အေဂျင့်ရှိလိုလာပြီဟုတ်နော်အဲ့တော့သူ့နိုင်ငံကိုစီမှာသူကအေဂျင့်နေရှိရတယ်ပေါ့နော်ဒီမှာအဲ့လိုမျိုးအေဂျင့်ကိုကျွန်တော်ဟာဝါလာဒါလို့ခေါ်ရပေါ့နော်သူတို့ရဲ့အခေါ်ပေါ့ဒီဟာဝါလာစနစ်အရဆိုရင်ဟာဝါလာဒါပေါ့ဒါပြောလို့ရှိရင်တော့ဒါအေဂျင့်ပဲဟုတ်နော်အဲ့ဆိုတော့သူ့ကိုဒီပတ်စံကိုဖြည့်ရှင်းပေးမယ်ပေါ့နော်ကူညီပေးမယ်ဂျားတဲ့အေဂျင့်ပေါ့နော်ဆိုတော့ဟုတ်ပြီအဲ့ဆိုဘယ်လိုမျိုးသူလောက်ကြမလဲအဲ့ဆိုဒီလူကပတ်စံပို့ချင်တယ်ပို့ချင်တယ်ဆိုလို့ရှင်ဘာလို့လိုက်မလဲဆိုရှင်သူကအဲ့ရဲ့ agency ကိုပတ်စံတော့ပေးလိုက်မယ်ဟုတ်နော်ပတ်စံပေးပြီးလို့ရှင်အဲ့ရဲ့ဟိုဘယ်လိုကိုပို့ချင်တဲ့လူကိုဖုန်းဆက်မယ်ဟုတ်နော်ဒီပို့ချင်ဖုန်းဆက်ပြီးတော့မှသူကဘာပြောလိုက်မလဲဆိုရှင်အဲ့ agent နေပြီးတော့မှ agent ပတ်စံပေးရပေးပြီးလို့ရှင်ဟုတ်ပြီပေါ့ agent ကမင်းရဲ့ဟိုပေါ့ကျွန်တော်သူဒီမှာပြောတာတော့ code word ပေါ့နော် code word လောက်ခေါ်ဒါမှမဟုတ်ရဒါ password ပေါ့ဗျာပြောရှင် lower number တခုခုပေါ့နော်နည်းနည်းဗာနဲ့တူလဲဆိုရင်ကျွန်တော် wave money လွဲတာတို့သုံးဝက်လူဆိုကျွန်တော်ဒါတိလိမ့်မယ်ဗျာအဲ့လိုပေါ့ကိုပတ်စံသွားပို့ပြီးလို့ရှိရင် तू ကဗာ password ကဗာပေးမှလဲဆိုပြီးရှင်ဒီရဲ့ agent ပေါ့နော် sign agent မေးရဲ့အဲ့ကြောင့်ထားပါတော့ကျွန်တော် password က1-4လုံးပေါ့အဲဒါမှမဟုတ်လဲကိုကြိုက်တဲ့ number ပေါ့ဗျာ
လိုပေးလို့ရတယ်ဟုတ်ပြီအဲ့ဆိုပေးလိုက်ပြီပေးပြီးလို့ရှိရင်ကျွန်တော်ကအဲ့ကိုပို့ချင်တဲ့လူဖုန်းပြန်ဆက်တယ်ဆက်ပြီးဟဲ့အောင်မင်းငါပေါ့နော်ပတ်ပတ်စပို့ဟာထားတော့တစ်လေးအောင်ပေးထားတယ်အဲ့ဆိုမင်းသွားထုတ်လို့ရှိရင်အဲ့နံပါတ်ပြောပေါ့နော်စာဒါကျွန်တော် wave money မှာလောက်တဲ့ပုံစံပေါ့နော်အဲ့လိုအတိုင်းပဲတပူပဲဟာဝါလာကလည်းအဲ့လိုပဲလောက်တာပေါ့နော်အဲ့ဆို तू ကဒီမှာဒေါ်လာကို agency သွားပေးတယ်ပေးပြီးလို့ရှိရင် तू က agent ကိုတခါတည်း तू ကငါ passcode ကဘာဆိုပြီး तू ပြောခဲ့လိုက်တယ်ပြောခဲ့ပြီးတာနဲ့ချက်ချင်းပဲအဲ့လူကဟိုဘက်လူကိုဖုန်းဆက်တယ်ဆက်ပြီးလို့ရှိရင်ဟုတ်ပြီပေါ့မင်းအစားပေါ့ဟို passcode ကလည်းokay အတန်ကြာလား okay အတန်ကြာလားမသိဘူးမှအခုမှကျွန်တော် message ပေးလို့ SMB ရေကိုစမ်းဆက်သွားနော်ဟုတ်ဟုတ်ဟုတ်ကဲ့အစင်မပြေဦးချင်ပြောနော်ဘာလို့တခါကြောက်ရှင်စနေဆိုလေနည်းနည်းလေး connection တွေပါပြတ်တက်လို့ဟုတ်ကဲ့ကျေးဇူးပါလို့အဲ့တော့ကျွန်တော်ဆက်ဟုတ်ကဲ့ပါအဲ့ဆိုကျွန်တော်ဆက်ပြောမယ်နော်ပြောမယ်ဆိုအဲ့တော့ကျွန်တော်ကဟုတ်ပြီအဲ့ဆိုကျွန်တော်က agent ကိုတွားပြီးတော့ပတ်စံပေးတယ်ပြီးရင်သူ့ passcode ပါတခါလေးပေးခလိုက်တယ်ပေးခဲ့ပြီးရနဲ့ကျွန်တော်ဟိုဘက်လူကိုဖုန်းဆက်တယ်ဆက်ပြီးလို့ရှင်ဟုတ်ပြီအဲ့ဆိုဟိုဘက်လူကလည်းဗျာသူထုတ်ချင်တဲ့အဲ agent ပေါ့နော်သူနီးစပ် agent ကိုတွားတယ်တွားပြီးလို့ရှင်သူကအဲ့ရဲ့ဟောပေါ့ဘယ်လိုလဲ passcode ကိုပေးရင်အဲ့တော့ကျွန်တော်လူချင်းနေမယ်လားဆိုတော့မဟုတ်ဘူးပေါ့နော်ကျွန်တော်ဒီ agent မှာလည်းအဲ့လိုပဲဒီဘက် agent နေပြီးဟိုဘက် agent ကိုတခါတည်းဖုန်းခေါ်လိုက်ပြီးတော့ဖုန်းခေါ်ပြီးရှင်အာပေါ့နော်အဲ agent ကပေါ့တခြားမှာတော့ငါးစီမှာတော့လူတယောက်ကပေါ့နော်ဒါ identity တခုပေါ့နော်လူတယောက်ကနေပြီးတော့ဒီမှာငါ့ကိုဒီမှာပတ်စံဘလောက်ပေးထားပြီးအဲ့တော့အဲ့လူတယောက်ကပေါ့နော် passcode ပေါ့ဒါဒီမှာလည်း passcode ကိုပြောပြီးသားလीနော်ဆိုတော့အဲ့ passcode နဲ့လူတယောက်ကလာပတ်စံချိုးလို့ရှင်သူ့ကိုပေးလိုက်ပါဆိုပြီးတော့မှသူကလည်းအဲ့လိုနှစ်ယောက်ကြားမှာအဲ့လိုမျိုးသူက agreement ယူထားပြီးဖုန်းနဲ့ပဲဆက်လိုက်တာအဲ့တော့ဘာမှတခြား platform တွေမတုံးတယောက်တယောက်ပြကျွန်တော်တို့ဒီဖုန်းနဲ့ပဲဆက်လိုက်တယ်ဆက်လိုက်တယ်အဲ့ဒါမျိုးဆိုရှင် तू ကအဲ့ဆိုတော့ကျွန်တော်ဒီဘက်ဟိုထုတ်တဲ့လူပေါ့နော်ထုတ်တဲ့လူကလည်း agency ကိုသွားပြီးလို့ရှိရင်အဲ passcode ကဘလောက်ပေါ့နော်ပြောလိုက်တာနဲ့ तू က agent နဲ့အော်ဟုတ်ပြီပေါ့ဒါငါးစီကိုလွှဲထားတယ်ပေါ့နော်အဲ့ဒါမျိုးဆိုရှင် तू ကပတ်စံပေးလိုက်တယ်အဲ့ဆိုသူတို့ရဲ့အာဒီကပြောရှင်ဒီ transfer ပေါ့နော်ဒီ transition ကပြီးသွားတယ်အဲ့တော့ကျွန်တော်ပြန်ကြည့်လို့ရှိရင်ဗျာဒီဘက်မှာဒီဘက်ဒီလူတွေကကြတော့ရှိတာက तू cash တွေပေါ့နော်အဲ့ဒါ cash တွေဒါ physical money တွေဖြစ်ပြီးတော့ဒီဘက်ကကျတော့ဒီမှာကြည့်လို့ရှိရင်သွားဖုန်းအနေနဲ့သွားရတာလीเนาะဆိုတော့သူ information flow ကဖုန်းအနေနဲ့ဖြတ်သွားတာဗျာဆိုတော့သူ့ကိုကျွန်တော်တို့ကတနည်းအားဖြင့်ဘာပြန်ကြည့်ဘာအနေနဲ့ပြန်ယူဆောက်ရလဲဆိုတော့ဒါ e-money လို့ပြောလို့ရပါเนาะကျွန်တော်တို့ပုံမှန်ဆိုလို့ရှိရင်တော့ကျွန်တော် app တွေပေါ့အခုလက်ရှိဆိုလို့ရှိရင်တော့ app တွေကနေတစင်ဒါပို့လိုက်တယ်ဆိုလို့ရှိရင်အဲဂျားတဲ့နေဘယ်လိုမလဲအာဘန်ဒေါ်လာကောင်တစ်ခုခုပေါ့เนาะဥမာကုမ္ပဏီတစ်ခုဥမာထားပါတော့ KB ပဲထားပါတော့ဗျာ KB ဆိုလို့ရှိရင်လည်းကျွန်တော်ကကျွန်တော်ကပို့လိုက်တယ်ဆိုလို့ရှိရင်ဟိုဘက်လက်ခံမဲ့လူစီမှာ KB ရတင်ရောက်သွားတာပေါ့နော်ဆိုတော့ပြောလို့ရှိရင်ဗျာတော့ပြော information exchange ပဲလုပ်တာလीတိလားနံပါတ်တွေပဲလုပ်သွားဟိုတကယ်တမ်း physical money ကလည်းယူသွားမှာမဟုတ်အဲ့လိုပဲဗျာဒီမှာလဲတော့အဲ့လိုမျိုး app လိုမျိုး system လိုမျိုးပေါ့နော်ဒါမှမဟုတ် infrastructure လိုမျိုးမရှိပေးမဲ့လေသူ့ရဲ့သဘောတရားဒီအဲ့လိုမျိုးပဲသွားအဲ့တော့ဒီမှာပြောမဲ့ e-money ဆိုတာကသူကပေါ့နော် phone တစ်စင်သွားတယ် information pass လုပ်ရတဲ့ဟာတခုပဲပေါ့နော်သူက app ဘယ်လိုမလဲsoftware အနေနဲ့ရှိရလည်းမဟုတ်ဘူး infrastructure အနေနဲ့ရှိရလည်းမဟုတ်ဘူးဂျားထဲမှာ intermediate လုပ်ပေးမယ်ဟာမျိုးလည်းမဟုတ်ဘူးဘာမှမဟုတ်ပဲねတော့ရိုးရိုးရှင်းရှင်းလေးပဲပေါ့နော်ဖုန်းဆက်ပြီးတော့မှအဲပတ်စံဘလောက်လိုလိုက်တယ် passcode ကဘလောက်ဒါထုတ်လို့ရှိရင်ပေးလိုက်ပါဒါပဲတော့အဲ့လည်းပြောအဲ့ဆိုစကားလေးပဲပြောလိုက်တာပေါ့နော်အဲ့ဒါဒီ e-money ဆိုတဲ့သဘောကိုသူကတက်ရောက်သွားတယ်ပေါ့နော်ဘာလို့လဲဆိုတော့ဘာလို့ဒီမျိုးကျွန်တော်ပြောရလဲဆိုဒီနောက်ရှေ့မှလာမယ့် process တွေကြာရင်ဒီသူ့ရဲ့အပေါ် business model ပြောလို့ရှိရင်သူ e-money ဆိုလို့ရှိရင်ရုတ်တရက်ဗျာဘာလဲဆိုပြီးတော့မှသူကြောင်သွားတယ်ဘာလို့ဆိုတော့ကျွန်တော်တို့အဲ့ရှိအခုတည်ထားတဲ့ e-money ဆိုတာကတော့ဒါ online ပေါ်မှာရှိရတယ်နော်ဒါကျွန်တော်တို့ internet ပေါ်မှာကျွန်တော်ကနံပါတ်အနေနဲ့ရှိတာကိုကျွန်တော် e-money လို့မြင်တော့ဒီလိုမျိုးဖုန်းနဲ့ဆက်တဲ့အခါကျလို့ရှိရင်ရော e-money ဆိုပြီးတော့မဟုတ်လားဆိုပြီးတော့ဒါတန်တရားဝင်လာနိုင်တဲ့ဘယ်လိုပြောမလဲဟိုထင်အောင်ထင်မှားဖြစ်နိုင်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးကွဲအောင်ဆိုပြီးတော့ဒီမှာပြောတဲ့ e-money ဆိုတာကဖုန်းကနေပြီးတော့ဒီ information ကိုသူက pass လုပ်လိုက်တာပေါ့နော်ပြီးတော့ transfer လုပ်လိုက်တဲ့အဲ့ process လေးပေါ့အဲ့ဒါလေးမျိုးကျွန်တော်ကဒါ e-money လို့ဒါယူဆလို့ရတယ်ပေါ့နော်ဆိုလို့ရှိရင်ဒါပြောရှင် transition ကဆိုပြီးသွားပြီဗျာဖုန်းလင်းခေါ်ပြီးတယောက်ကလည်းသွားထုတ်လဲဆိုပြီးသွားပြီဒါပေမဲ့သူတို့ဟာရှိတာကတော့ဥပမာအဲ့ဆိုရှင်မေးစရာရှိတာအဲ့ဆိုဒီ agent တွေကပတ်စံတွေဘယ်လိုရှင်းကြလဲပေါ့နော်တယောက်ပတ်စံတွေကဘယ်လိုရှင်းကြလဲဆိုတော့သူတို့ကဗျာသူတို့ချင်းချင်းပေါ့ဒီ illegal mean ပေါ့နော်ပြောရှင်ဒီ hawala system မှာဆိုလို့ရှိရင်ကျွန်တော်က bank ကနေမသွားအောင်လीနော်အခုဒီလို traditional ကျွန်တော်တို့ဒီခုလက်ရှိဒီ modern ဒီ banking နဲ့တော့မဆိုင်ဘူးပေါ့ဒီ modern banking လို့ဆိုတော့ကျွန်တော်လက်ရှိထားပါတော့ KB လို့ KB ဆိုတာအဲပါလဲ
မှာ wave menu လို့ပါလို့ဆိုရှင် agent ကဖမ်းမှာတထုတ်တာလို့ဖြည်းဖြည်းလုံးမှာပေါ့နော်ဒါပေမဲ့ဒီ hawala system မှာကျတော့အဲ့ bank တွေပါလောမမပါပေါ့နော်တက်မပါဘဲနဲ့ဘယ်လိုလုပ်ကြလဲဆိုခုနကကျွန်တော်ပြောလို့ပေါ့ကားဟိတ်ကနေတော်လကောင်းတခုခုပေါ့နော်တရားဒီမို့လူဂျုံနဲ့တော်လကောင်းပေါ့နော်တို့ဒီ illegally ဒါပတ်စံတွေကိုကျတော့သူကမကြခဏပေါ့နော်သူကဆို physical money ကိုသူကကင်ထားတာဟုတ်ကဲဆိုအဲ့ဟာတွေကိုတော့တို့ border တွေကနေဖြတ်ပြီးတော့အဲ့လိုပေါ့ illegally နဲ့တယောက်တယောက်ပေါ့နော်ဒီလို settlement လုပ်တာမျိုးခံပြီးတော့ရှိရပေါ့တကယ်လို့အဲ့လိုမျိုးမရှိနဲ့ဒါပေးစရာပတ်စံမရှိဘူးနော်ဆိုတော့အဲဒါမျိုးဒါဒီသူအမ်ပါလဲအမ်ပါဆာရဲ့အလုပ်လုပ်ပုံပေါ့နော်ဒါသူကလည်းမလုပ်ကြတယ်အဲ့ဒါကိုကျွန်တော်ဒီနောက်တစ်ပုံနဲ့ပြောလို့ရှိရင်အခုဒီမှာကြည့်လို့ရှိရင်ဒီမှာပေါ့အာမစ္စတာရောဘတ်ရှိရယ်နော်ဒါပို့မဲ့လူဒါလက်ခံမဲ့လူကကြာဒီရောဘတ်ရဲ့အာမိဘပေါ့နော် parents ဆိုတော့အဲ့ဆိုတော့ तू ကဟုတ်ပြီဆိုတော့ပတ်စံ900လွှဲလိုက်မယ် passport နဲ့ तू ကအာဒီရဲ့ agent ကိုပေးလိုက်ပါနော် agent ပေးလိုက်လို့ရှိရင်အဲ agent တွေမှာတစ်စင် तू ဖုန်းဆက်လိုက်တယ်ငါစီရောပတ်စံ900နဲ့ passport ဒီလိုမျိုးလာပြီးတော့ပေးလာပြီဟုတ်ပြီနော်အဲ့ဆိုအဲ့လိုမျိုးလူတယောက်ကလာပြီး claim လုပ်လို့ရှိရင်မင်းပေးလိုက်ဆိုရင်ဒီဘက်အာသူရဲ့မိဘရှိတဲ့နိုင်ငံပေါ့ဒါဆိုရှင်ဒီမှာအိန္ဒိယပေါ့နော်အဲနိုင်ငံနေပြီးတော့သွားနီးစပ်ရာ agent ကိုသွားတယ်သွားပြီးရှိရင်ကဲ passport ကအာဒါပေါ့ဒီလောက်ပေါ့နော် passport ကဒါ cash ကဒီလောက်ဆိုလို့ရှိရင်ပြောလို့ရှိရင်သူကပတ်စံပေးရတယ်ပေါ့အဲ့ဆိုဒီဟာလေးပဲဗျာရိုးရှင်းလေးပဲသူကဟိုရှုပ်ရှင်းရှင်းဟို technology လေးဘာမှမပါဘူးအဓိကအလုပ်လုပ်သွားတာဟာ phone ရယ်ခုန physical money ရယ်ပေါ့နော်ဒါပဲအလုပ်လုပ်သွားတာပေါ့နော်အဲ့တော့ပြန်ကြည့်မယ်ဆိုလို့ရှိရင်ဗျာဒီ M-Pesa က तू ਆ ခုနကပြောတဲ့ဟိုဘယ်လို Black Market ပေါ့နော်အဲ့လိုမျိုးပေါ့အဲ့ဆို Hawala System မှာဆိုလို့ရှိရင်တော့ तू ਆ ခုနကပြောလို့ဒီသူရဲ့ဒီ Transition တွေကလုတ်တာက तू ਆ Black Market လို့ဇန်တယ်ပေါ့နော်ကျောင်းတော့ Illegal Means တွေနဲ့လုတ်တာမျိုးရှိတယ်အဲ့တော့ဒီရဲ့ M-Pesa ကြတော့ तू ਆ Government ကနေ Approve ရတာဗျာ Government ကနေပါ Grant ရတာဆိုတော့ तू ਆ ကြတော့ Legally तू ਆ Transition လုတ်ခွင့်ရှိရပေါ့နော်ဆိုတော့အဲ့ခုနနေရပြောတယ်ဒီ Hawala မှာရှိတယ်ဒီ black market ပေါ့နော်ဒီလိုမျိုးအဲ့လိုဆန်ဆန်မျိုးကိုသူကတော့ဒီ illegal ကနေ legal ပုံစံပြောင်းလိုက်တဲ့ဟာမျိုးဖြစ်သွားပါတော့ပြီးကြကြလို့ရှိရင်လည်း तू ကဟိုဒီရဲ့ဟို market competition နဲ့တွားပါပေါ့နော်အဲ့ဆိုဘယ်လိုတွားလဲဆိုတာကျွန်တော်နောက်မှာထပ်ပြီးပြောမယ်ပေါ့နော်အဲ့ဆိုရိုးရှင်းပြန်ပြောရမယ်ဆိုလို့ရှိရင် तू ကဒီ mobile technology ပေါ့ခုနကပြောဒီ telecommunication ပေါ့နော်ကျွန်တော်ဖုန်းလေးပဲဆက်တယ်သို့မဟုတ်လည်းကျွန်တော်ဟိုပေါ့ text message ပို့လည်းပို့မှာပေါ့နော်ပြောလို့ရှိရင်တော့ဖုန်းဆိုလို့ရှိရင်တော့အဖုန်းဆက်လို့ရတယ်เนาะဒါ text message ပို့လို့ရတယ်ဆိုတော့ဖုန်းဆက်ရင်တော့လကောင်းသုံးပုံလည်းဒီ message ပို့ပြီးတော့လကောင်းပါเนาะဒီ information ကိုတော့ exchange လုပ်လိုက်တယ်ပေါ့เนาะအဲ့ဆိုတော့ user chain လေးပဲဒီ mobile technology ကိုတုံးသွားပြီးတော့မှခုနနေရာအာ illegal နေရာမှာ legal ကိုတော့ပြောင်းလိုက်တယ်เนาะပြီးလို့ရှိရင်လည်းသူ့ရဲ့အာပေါ့ဒီရဲ့ဟိုနီးပညာပေါ့เนาะသူ့ရဲ့ technique ကိုပြန်ကြည့်မယ်ဆိုလို့ရှိရင်လည်းသူကဗျာ user chain လေးပဲတုံးသွားပါပေါ့เนาะအဲ့ဒီမှာဘယ်လိုမျိုးဟာမျိုးလဲဆိုလို့ရှိရင်သူကတော့ဒီမှာပြောတာတော့အာ business school တွေမှာ business class တွေမှာဆိုလို့ရှိရင်intro သဘောအနေနဲ့သင်တဲ့အာဒီဒီ concept theory နည်းနည်းရှိရပါတော့အဲ့လိုဟာမျိုးလေးကိုသူကနည်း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 စီတုံးသွားတာဗျသူရဲ့ core concept ကအာအဲ့လိုမျိုးအကြီးဆိုပြောမရှိဘဲနဲ့သူကနည်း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 ကိုတုံးသွားတယ်ပေါ့နော်ဥပမာဆိုရင်သူကဒီမှာဗာလဲ monopolistic competition ပေါ့နော်အာဒါတော့ကျွန်တော်တိတိမဟိုအသေးစိတ်မပြောတော့ဘူးပေါ့နော်ဒါစိတ်ဝင်စားရတော့ကြီးကြီးပေါ့အဓိကကျွန်တော်ကလည်းဟိုဘယ်လိုမလဲအရင်ဒီတေးသွားတာမဟုတ်တော့နော်အဲ့ဆိုတော့သူအလုပ်လုပ်ပုံကိုပဲကြည့်တာဆိုတော့နော်အာတော့အဲ့မှာဒီမှာဆိုရှင်ဒီ monopolistic competition လို့ဟာမျိုးတွေနောက်ခါ news vendor model တွေเนาะ network effect ပေါ့เนาะအဲ့လိုမျိုးဟာမျိုးတွေတော့တုံးသွားတယ်တုံးပြီးရှင်တော့အဓိက technology အဲ့လောက်မဟုတ်ဘယ်နဲ့တော့ business ပေါ့เนาะသူရဲ့အနောက်ကဒီလိုမျိုးတော့ဟိုလိုမလဲတွန်းအားပေးရဟာဒါ business ပေါ့เนาะ the business ဒီခုနကနေက concept နည်းနည်းပေါ့เนาะတုံးပြီးမှပဲသူ့ run နေရပေါ့เนาะဒီရဲ့ ambassador အဲ့တော့အာကျွန်တော်ခုနကလည်းပြောပြီးပြီနော်အမ wave money ပေါ့နော် wave money ဆိုလို့ရှိရင်လည်းဒီသဘောတရားပဲဒါပေမဲ့တခုရှိတာကကြာ wave money ကကြာတော့အခုဒီ modern မှာဖြစ်တဲ့အတွက်ကြောင့်မလို့နောက်ခါအခုဗမာပြည်ဆိုလို့ရှိရင်လည်းဒါကျွန်တော်တို့ဟိုဒီနှစ်ဒီ decade အတွင်းမှာပေါ့နော်ဟို financial system တွေကအရန်တိုးတက်လာဝေးတိုးတက်လာရဲဆိုတော့အဲဘန်နေကောင်းကန်းဖြစ်လာရဲပေါ့နော် payment တွေအရန်အဆင်ပြေလာရဲဆိုတော့အဲ့လိုမျိုးဖြစ်ပေလေတချို့ကျွန်တော်တို့ဒီဟိုရဲဝေးပေါ့နော်ရဲဝေးဆိုတော့အဲ့လိုတောလို့ဟာမျိုးနောက်ခါရွာတွေပေါ့နော်မျိုးကြီးပြကြီးနဲ့ဝေးတဲ့နေရာမှာဆိုရင်တော့ဒီအာပေါ့ banking system မရောက်နိုင်ဘူးလေကျွန်တော်ဆိုတစ်ခါဟိုပခုတ်ကူဟိုးပဲရွာလာမသိအဲ့လိုမျိုး locator နဲ့အဲ့လိုမျိုးပတ်စံပို့ပေးဘူးပါရှိတယ်အဲ့လိုမျိုးဆိုရှင်သူ့ကိုမေးလိုက်တော့ तू ကသူ့စီမှာဟွာမရှိဘူး bank account လည်းမရှိဘူး bank ဝင်မရှိတာ तू ကဘယ်တော့တောင်ဆိုလဲဆိုအဲ့ဒါနဲ့ဘာလို့လဲဆိုအနည်းဆုံးဘာရှိတယ်ဆိုအဲ့တော့ကျတော့အာ wave money တော့မရှိဘူးသူ့မှာじゃ CB အဲ့လိုမျိုး CB မှာလည်းရှိတယ်ဗျာတည်တာအဲ့လိုလေကျွန်တော်က CB ကနေပြီးတော့ပတ်စံလွှဲလိုက်တယ်ဒါပေမဲ့အဲ့လိုပဲ तू ကအဲ့မှာရှိတဲ့ agency ရောက်သွားပြီးတော့လှုပ်ပြရပါတော့ဆိုတော့အလားတူမျိုးပဲပေါ့ကျွန်တော်ဒီမှာအခုလက်ရှိ popular ဖြစ်နေတဲ့ဟာမျိုးတော့ဒါ wave money ပေါ့နော် wave money ဆိုလဲအဲ့လိုပဲသူကဥမာရန်ကုန်အချင်းချင်းတောင်မှပဲဗျာဥမာ down class ကနေပြီးတော့ထောက်ရတော့ဘဟန်းပေါ့နော်ဒီမျိုးတောင်မှသူကလှုပ်လို့ရတယ်ဗျာသူရဲ့အလုပ်လုပ်ပုံကလည်းတူတူပဲဟောနော်သူကသွားပို့မဲ့လူက agency သွားတယ်သွားပြီးလို့ရှိရင်
ဟိုဘက်ကိုsorry အဲ့တော့agency သွားတယ်เนาะ passport တွေပါပေးတယ်ခုနကကျွန်တော်ပြောသေးပါเนาะအဲ့လိုမျိုးတွေလောက်ကြရယ်ပေါ့เนาะဆိုတော့ wave money ရှိတယ်နောက်ပြီးလို့ရှိရင်တော်ဒီမှာဟိုဒါကတော့ဟောပေါ့ဒီ original original company ကျော်တော့ original က operate လုပ်နေတာပေါ့เนาะကျွန်တော်ဒီ ambassador ဆိုတာရှိရယ်နောက်ပြီးကြာ brand name မှာလည်းရှိရယ်ဗျာတကယ်တမ်းကျွန်တော်တို့ကအရင်ကြီးတွေမတိကြပါပေါ့เนาะဥပမာ CB မှာလည်းရှိရယ်အာနောက်ခါကျွန်တော်တို့ KVZ တို့ဘာမှ KVZ ပေးပါရှိရအခုနောက်ပိုင်းမှာဗျာ demo 3 minutes စနစ်တွေကတော်တော်များများရပြီဒါ band နေကိုရန်ရဟိုတော့ operate လုပ်နေတာမျိုးရှိရနောက်ခါဒီ MPD pay တို့ဗျာအများကြီးထွက်လာပါဗောနော် AGD တို့နောက်ခါ one pay တို့အစုံနေတာပဲတော်ဒီ mobile နဲ့ပတ်သက်တဲ့ဟာမျိုးတွေအရင်အဆင်ပြေလာပါဗောနော်ဆိုတော့ mobile မှာလည်းဒါမျိုးတွေရှိရဗောနော်ဆိုတော့ဒီ demo ဟာတွေဒီဒါခုနကပြောတဲ့ MPSA ကတုံးသွားတဲ့ဒါ model တွေဗောနော်ဟုတ်ကဲ့ဒီဟာကတော့ဟွာပဲပေါ့ကျွန်တော်တို့ဒီ MPSA ရဲ့အခုအလုပ်လုပ်ပုံပေါ့နော်သူရဲ့ key innovation တွေကိုကျွန်တော်တို့ပြောသွားပါပါเนาะဆိုတော့ဒါနဲ့ပတ်သက်ပြီးတော့ပြောချင်တာရှိတာဒါမှမဟုတ်ရှင်လဲဟိုထပ်ပြီးတော့ဖြည့်ပြီးဆွေးနွေးချင်တာရှိတာပါเนาะရှိရဆိုရှင်လဲဟိုတစ်ချက်လောက်ဆွေးနွေးပြပါပါเนาะကဲပါအဲ့လဲဆိုမရှိဘူးเนาะတခြားလူတွေရှိနေတယ်ဘယ်မှာလဲမေးကြရှိတာဖြစ်ပါဖြစ်ပေါ်တက်လာလို့ရတယ်ပေါ့เนาะအဲ့ဒီနေ့ကတော့ဘာမှတော့မဟုတ်ပါဘူး။သူကဒီအခုလက်ရှိပေါ့နော်။အဲ့ဒီ Ampesa system ဘယ်လိုမျိုးလေးကိုလုပ်ထားလဲဆိုတာပဲရှင်းပြနေတာပေါ့။နည်းနည်းတော့မဆန်း။သူကပုံမှန်လေးပဲပေါ့။အဲ့လိုမျိုး agent တွေနဲ့တကယ်အဲ့လိုမျိုး sender နဲ့ receiver နဲ့အဲ့လိုမျိုး passcode ကိစ္စတွေအလောက်ပဲ mention ထားတဲ့ပုံစံမျိုးပေါ့နော်။အဲ့လိုမျိုးဟာလေးဒီ technological infrastructure အကောင်းကမ်းမရှိရဲ့ဟို developing country တွေဖြစ်တဲ့ African လိုမျိုးဒါမှမဟုတ်မြန်မာနိုင်ငံလိုမျိုးဆိုရင်ပေါ့နော်။အဲ့လိုမျိုးလုပ်လို့ရတယ်ဆိုတဲ့ idea လေးပေးသွားတဲ့ပုံစံမျိုးပါပဲ။အဲ့လိုမျိုးဆိုလေဒီကနေ့ပတ်သက်ပြီးတော့ question တွေရှိတာလေဆိုမနေ့ကပြတာဟုတ်ရှိပါတယ်အဲ့လိုမျိုးအေး we money ကြီးကိုအေး KVZ pay လို့တဲ့အဲ့ပတ်စံကြီး e-money တွေကိုအဲ့လို hack လို့ရတာ Hello ဘယ်ပြောလဲဒီဟို Africa ကိုပြောလားဗမာပြည်မှာပြောလားဗမာပြည်မှာပြောတာမာပြည်မှာတော့ဟိုကျွန်တော်တီးလောက်ဆိုရင်တော့ तू ကအခုဘယ်လိုလဲဆိုရှင်ဗျာကျွန်တော်ပြန်ပြမယ်เนาะအခုအခုဒီ wave money ဆိုလို့ရှိရင် तू ဘာနဲ့လှုပ်လှုပ်နေတာဆိုဒီ yuma ban အလုပ်လုပ်နေတာသူရဲ့ weapon ကဟိုလေတခုရှိရလေဗျာကျွန်တော် neo bank ဆိုဟာမျိုးရှိရလေ neo bank လို့ဟာမျိုးပေါ့နော်ပြောလို့ရှိရင် तू ဗျာ bank မဟုတ်ဘဲနဲ့ ban ကိုဘယ်လိုမလဲမိခွားတဲ့ဟာမျိုးပေါ့နော်အဲ့ဆို wave money ဆိုလို့ရှိရင်ဗျာ तू operate လုပ်တာကတိတ်ရင်တော့လုပ်တာသို့ပေမဲ့ तू ကအနောက်ကနေ weapon လုပ်တာဘယ်လိုမလဲဒီလိုအထောက်ပံ့ပေးနေတာ yuma ban ပေးရဗျာဆိုတော့ကျွန်တော်အခုဒီဘာ yuma ဆိုတော့ဒါ ban စနစ်တွေကိုတုံးတဲ့အတွက်ကြောင့်မလို့ဟဲ့ပေါ်တော့မလွယ်ဘူးပေါ့နော်အဲ့လိုမျိုးပဲပြောရမှာပေါ့ကျွန်တော်တို့ဟိုအာဖရိကနဲ့အနေထားကမတူဘူးပေါ့နော်အာဖရိကကျလုံအောင်တော့ဘန်ကိုမရှိရအဲ့လိုပုံစံမျိုးကျွန်တော်မာပီယာကျအဲ့လိုမဟုတ်ကျွန်တော်မာပီမာကျတော့အခုဆိုရှင်ဘန်စနစ်တန်တွေကရှိရဗျာဆိုတော့သူတို့လုတ်တဲ့ operator တွေကဘန်တစ်ခုခုကိုယူသုံးရတယ်ပေါ့နော်ဒီမှာဆိုရင်သူကယူမအောင်တုံးထားရဲ့အဲ့တော့ဟိုဟဲ့ပို့ဘညာကိကွာတော့ဂျားရဲလုတ်ဖို့ဆိုတော့အာခက်တယ်ပေါ့နော်ဟုတ်အဲ့လိုပြောလို့ရတယ်ကိုဆိုင်ပြောမှာအဲ့ဒီဒီထိုင်ဒီဒီ already သူကလုပ်တဲ့ ambassador ရောတခြား brand တစ်ခုနဲ့ချိန်ထားတာလေဈေးကြမိသေးလားရှိရဲ့ရှိရဲ့လဲသူကလေ payment နေရာလေအဲ့လိုမျိုးအနောက်ကနေ brand တစ်ခုခုနဲ့သူက back လုပ်ထားတယ်အဲ့လိုပေါ့ကျွန်တော်ကအသေးချာမသိတာအဲ့ ambassador ကဘယ်ကနေဟိုကလုပ်ထားလဲပေါ့ဥမာဗျာဒါဟိုတခြားမပြောနဲ့ကျွန်တော်တို့နည်းနည်းလေး hot ဖြစ်သွားတဲ့ဟာလေဆိုင်းဆိုင်းပေးလို့ဟာမျိုးဆိုရှင်သူ့နောက်မှာသူက UAB ရာအဲ့ brand ကြီးလုပ်ထားတယ်ဆိုတော့ဗျာသူကဟိုအဲ့လို brand ကိုသူကမိခိုးရတယ်ဗျာအဲ့လိုမျိုးအဲ့လိုအမ်ပစာနော်တိတ်ယူနေမယ်မကြည့်လို့လားမသိဘူးလဲတိတ်မသိဘူးခုနကကိုစားပြောတဲ့ sign ပေးတော့လဲကြားတော့ကြားလိုက်တယ်တစ်ချက်အဲ့ဒါလေး UAV ကလုတာဆိုတော့တမင်သက်သက်အဲ့လိုမျိုးပြန်ပြီးစားလုပ်လိုက်တာဆိုတော့အဲ့မှာခုနကကိုမောင်လေးဘယ်လိုမောင်လေးတို့ရင်အော်ပြေဆုံးဟောဘယ်ဘယ်စတာအနော်တည်ရတည်ရနော်မင်းမင်းဘယ်လိုလဲနာနာမယ်အဖေလေးဖလေးမလားဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဝင်လာကြတော့ဝင်လာကြတော့မေ့နေရဖိလစ်ပြောတယ်ခုနကအဲ့လိုပုံစံမျိုးอ่ะဒါကလေခုနောင်စီရမှာ तू อ่ะလဲရနေပြီးတော့ဂျားခံပြီးတော့တယောက်ကအဲ့လိုလုံနေလောက်ကောင်းလုံနိုင်တယ်ပေါ့နော်အဓိက तू อ่ะဒီ electro ကိုဖောက်တော့ပြောပါတော့လားဒီ hack တော်တော်များများ front end side ကိုလောက်တာဆိုတော့လေယူမပန် back end side ကို तू อ่ะဥဆောင်လုပ်နေဆိုပေမဲ့လေ front end side က wave money ကတခုပြဿနာတက်နေဒီမှာလဲ तू อ่ะပြောကလစ်ရအောင်ရနိုင်တယ်ပေါ့နော်အဲ့လိုကလစ်လို့ရရင်ရမှာကျွန်တော်စဉ်းစားမိရပါအဲ့လိုမျိုးဟုတ်တယ် तू blockchain လိုမျိုးကြီးလည်းမဟုတ်ဘူးဆိုတော့လေတည်ရမလား ဟုတ်ပါပြီအဲ့လိုမျိုးလည်းပြောလို့ရတယ်ပေါ့နော်ကဲပါကိုဆက်ဆက်သွားဖို့ရှိတာဒီနေ့ဒီမှာရက်ဖို့ရှိတာဘယ်လိုသွားဖို့ရှိရလဲဟာနည်းဆက်သွားမယ်အဲ့လေဟာနည်းနည်းကြံသေးရေဒီနေ့တော့လည်းနည်းနည်းသွားမယ်ပေါ့နော်ဟုတ်အဲ့တော့ကျွန်တော်တို့ဒ
ီမှာ key innovation နဲ့သူ့ရဲ့ business model ပေါ့နော်ကျွန်တော်ဆက်သွားလိုက်မယ်အဲ့တော့ခုနကကျွန်တော်ပြောလို့ပေါ့နော်သူ့မှာဗျာ physical money နဲ့ digital money ဆိုပြီးတော့နှစ်ခုကိုခွဲလို့ရတယ်ပေါ့နော်ဒီ physical money ဆိုတာကြာတော့ကျွန်တော်အခုလက်ရှိသုံးနေ cash တွေပေါ့နော်ဒါ cash တွေဒီ physical money လို့ကိုစားပြုပြီးတော့digital money ဆိုတာကြာတော့ခုနကကျွန်တော်ပြောလို့ပေါ့သူကဒီ phone ကနေမှတစင်ကျွန်တော် information ကို pass လုပ်လိုက်တာကဒါကို तू ကdigital money သို့မဟုတ် e money လို့ပြောလိုက်တာပေါ့နော်အဲ့လိုမျိုးအဲ့တော့ physical money ကြီးကြတော့ तू ကဗျာဒီ physically ယူတာပေါ့နော်ခုနကပြောသလိုပဲ agent နှစ်ခုနှစ်ယောက်ရှိရဆိုရင် तू အချင်းချင်းကအဲ့လိုပေါ့နော်ဟိုကားသုံး၎င်းတစ်ခုပေါ့နော်ဒါပတ်စံတွေကိုအချင်းချင်းအဲ့လိုပေါ့နော်ဒါရွှေ့ကြတယ်ရွှေ့လာရပေါ့နော်ဒါပေမဲ့ e money ကြီးကြတော့ तू ကဟို simple text message ပေါ့နော် message ပို့ရင်ပို့တော့မဟုတ်လဲဖုန်းခေါ်ရပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးကနေပြန်သွားလိုက်မယ်အဲ့ပြီးရှင် तू ကတော့ဟိုဒီပြောတယောက်နဲ့တယောက်ပြတော့ agent တွေကအမှားထားပါ agent ကလည်းတယောက်တည်းရှိအောင်မို့လीအဲ့ဆိုအပြိုင်ဆိုင်ပေါ့နော်သူက agent တွေကအပြိုင်ဆိုင်အဲ့လိုမျိုးရှိရဲနောက်ပြီးတော့ဟိုသူကဗျာဟိုဘယ်ဘသူဘယ်ဝါရမဟုတ်ဘဲနဲ့အဲ့လိုပေါ့နော် shop အသေးလေးပေါ့နော်အမှားကိုက coffee ဆိုင်ပဲဖြစ်ဖြစ်ဥမာဒီမှာဆို900ဆိုင်လောက်ဟာမျိုးပဲဖြစ်ဖြစ်ပေါ့နော်အာလက်ဖက်ဆိုင်လောက်ပဲဖြစ်ဖြစ်အဲ့ဆိုတော်တော်များများသွားပါဝင်လို့ရရပေါ့နော်ဒီထဲမှာနောက်ပြီးလို့ရှိရင်ဒီ agent တွေမှာလည်းသူတို့ကဗျာသူတို့စီမှာက cash တွေသွားကင်ထားတယ်အဲ့လို agent ပြီးပြီsorry agent pb ဆိုတာ ਨੇ तू อ่ะ तू ဟောပေါ့ तू စီမှာ e money ဆိုတာရှိမယ်ဟောเนาะဟိုပြီးလို့ရှိရင် तू physical money ဆိုတာရှိမယ်ဗျဘာလို့ဆိုတော့တယောက်ကဗျာသူ့စုပတ်စံလာထုတ်လို့ရှိရင် तू ပြော e money နဲ့လာထုတ်တဲ့သဘောဖြစ်သွားပါဘောเนาะအဲ့ဆိုငါစီမှာခုနဟာ ਨੇ ပြန်ပြီးတော့ချိန်လို့ကြည့်မယ်ဆိုရှင်ငါ့ကိုဟိုဘက်တယောက်လွယ်ထားပြီဆိုလို့ရှိရင်ပြောရင်တော့အဲ့လာထုတ်တဲ့ तू อ่ะ तू စီမှာ e money ကင်ထားတဲ့သဘောပဲဟောเนาะအဲ့ဆိုအဲ့ e money ကို तू 1 to 1 ratio ဘောเนาะပြောချင်တာဗျာနှုတ်သွားမှရှိဘူးအမ900ကိုပေးတယ်ဆိုရှင်လွှဲလိုက်တယ်ဆိုရင်900ကိုထုတ်လိုက်လို့900တိတိရရပါတော့ဒါပေမဲ့တကွရှိတာအဲ့မှာ transaction fee ပေါ့နော်ဒီ service fee ပေးရမျိုးတော့ရှိမယ်သူ့မှာသူဒီ1 to 1သွားပါတော့ဟို percentage ဒီ short ထုတ်ရမျိုးမရှိဘူးပေါ့နော်ဒါကတော့သူ system လောက်လို့တာပေါ့နော်အဲ့တော့သူ့ရဲ့ business model ကိုကျွန်တော်ပြန်ကြည့်မယ်ပေါ့နော်ဒါ तू ကဒါနောက်ပိုင်းမှာသူ့ရဲ့အနောက်မှာသူဘယ်လိုလွှတ်လို့သွားလဲပေါ့နော်အဲ့လိုမျိုးကျွန်တော်တစ်ချက်ပြန်ကြည့်မယ်ပေါ့နော်အဲ့တော့ဟိုခုနကပြောသလိုပဲပို့မယ်လို့ရှိမယ်လက်ခံမယ်လို့ရှိမယ်အဲ့တော့เนาะအဲ့ဆိုသူတို့စီမှာလည်းပိုစီဖုန်းနေရှိကြမယ်ဟာเนาะအဲ့ဖုန်းနဲ့ကျွန်တော်က text message ပို့ရင်ပို့မယ်သူမုံလည်း ဖုန်း call ပေါ့เนาะ call call မယ်ပေါ့เนาะအဲ့လိုမျိုးရှိကြမယ်အဲ့တော့အဲ့လိုပဲသူတို့စီမှာလည်းသူတို့တက်ဆိုင်ရာနေရာတွေမှာနှိစက်ရာ agent တွေရှိကြတယ်ပေါ့เนาะအဲ့တော့ဒီ ambassador ကြဘယ်လိုလုပ်လဲဆိုတော့ဗျာဒီ ambassador ကနေလုတ်တဲ့သူ account တစ်ခုကိုသူ ban မှာဖွင့်လိုက်တယ်အဲ့ဆိုပြောချင်လို့ဆိုရှင်ဒီ ambassador ကလည်းဒါဘန်တစ်ခုမှာသွားပြီးတော့မိကိုလိုက်တယ်ဆိုတော့ပေါ့နော်ခုနကပြောရဲကျွန်တော်တို့ wave money လို့ ambassador လို့နောက်အလိုပေါ့နော်အဲ့လိုဟာမျိုးပုံစံသဘောတက်ရောက်သွားရပေါ့နော်ဒီမှာကြတော့အဲ့တော့သူကအဲ့မှာတက်ရောက်တယ်တက်ရောက်ပြီးတက်ရောက်တယ်ဆိုပြကုန်ပြီအဲ့တော့သူကဖွင့်လိုက်တယ်ဖွင့်ပြီးလို့ရှိရင်ဒီ agent အနေမှာတော့ဘာနဲ့အလုပ်လဲဆိုရှင် agent ကဘန်ကဘန်ကိုသွားပြီးတော့ကို deposit လုပ်လို့မယ်သူ withdraw လုပ်လို့မယ်ဟုတ်တယ်နော်အဲ့တော့ဘာလဲဆိုတော့ခုနကပြောလို့ပဲ physical နဲ့ဒီ e money ကိုသူကအပေါ့ interchange လုပ်လို့ရတာပေါ့နော် तू က deposit တက်လိုက်တယ်ဆိုလို့ရှိရင်ဒါ तू က e money ရသွားတာပေါ့နော် तू က e money ကို तू ပေးပြီးတော့ cash ထုတ်လိုက်တယ်ဆိုလို့ရှိရင်ဒါက तू physically तू က physical money ရသွားပေါ့နော် so အဲ့ process နဲ့ဒီရဲ့ agent တွေက तू ကနေရာတော်များမှာရှိနေတယ်အဲ့ဆိုတော့ထားရ bank ဆိုတာရှိရဲ့အတွက်ကြောင့်မလို့ဒီ bank ကလည်းဗျာတော့ရင်သူတို့မြို့တွေမှာရှိမှာပေါ့နော် so တော့အဲ့လိုမျိုးတွေတော့ရှိရပါတော့ဒါကပို့မဲ့လူဒီလိုမျိုးရှိရနောက်ပြီးရှင်ဒီ agent တွေကကြတော့သူနောက်ကွယ်မှာအဲ့လိုပါဘန်တကူးနဲ့ချိတ်ပြီးတော့သူလောက်နေပါတော့အဲ့တော့အဲ့ပြင်သူကဒီ ambassa မှာဆိုဟိုဘာမှသူထပ်ပြီးတော့ဟိုကောင်းသွားလဲဆိုလို့ရှိရင်ကျွန်တော်ကပုံမှန်အပြည့်ဆိုရှင် agent ကဘန်ကိုသွားအောင်နော်သွားပြီးရှင်သူစီမှာရှိရ e money ကိုသူကဟိုဘယ်လိုမလဲဟို cash ပြောင်းချင်တယ်ဆိုလို့ရှိရင်အဲ့တော့ cash ကိုယူသို့မဟုတ်လဲကိုက cash ကို deposit လုပ်ပြီးလို့ရှိရင် e money ကိုသွားယူပေါ့နော်ပြောရင်တော့ bank account ထဲမှာရှိတဲ့နံပါတ်လေးပေါ့နော်ပြောရင်ဒါဒီလိုပါပဲပေါ့နော်ဆိုတော့အဲ့လိုမျိုး interchange လုပ်တဲ့အခါကျရင် तू က agent ပေါ့နော်ဒီလူကိုယ်တိုင်က bank ကိုသွားပြီးတော့ထုတ်တာရှိရဲ့တွင်းတာရှိရဲ့ပေါ့နော်အဲ့အားထက် तू ကပိုအောင်မှ तू ကလွယ်သွားတယ်ဘာလဲဆိုရှင်သူတို့စီမှာပေါ့နော် master agent ဆိုပြီးတော့မှ तू ကနောက်ထပ် agent ကိုတက်တက်ရှိရဲ့ तू ကကြာဘာလဲဆိုအဲ့ van ကားကြီးနဲ့ပေါ့နော် van ကားပေါ်မှာ तू ကပတ်စံနေထည့်ပြီးတော့မှကုနာလိုပုံစံသူကဘန်ကနေဘန်နဲ့ဒီရဲ့ agent ချားမှာ तू ကဟောပေါ့နော် master agent ဆိုပြီးတော့မှာ तू ကဂျားခံပေါ့နော်ဒီ middleman နေနဲ့ဆောင်ရွက်ပေးရပါနော်ပြောချင်တာအမှပတ်စံတော့တောက်ထုတ်စရာမလိုတော့ဘူးဗျာကိုယ်တိုင်ထုတ်စရာမလိုဘဲနဲ့ကိုကဂျားခံ agent ပေါ့နော်အဲအဲ့မှာ तू က interchange လုပ်လို့ရတယ်အဲ့ service ကိုအဲ့ရဲ့ဒီ ambassador ကပေးတယ်
အဲ့တော့သူပြောချင်တာကဘန်သွားစရာမလိုပဲနဲ့သူ agent နေစီသူကကားကြီးမောင်းပြီးတော့ကဲပြီးနေစီမှာ cash လိုလား cash လိုဆိုရင်အဲ့သူပတ်စံနေ cash တွေပေးခဲ့ဟဲ့အဲ့ဆိုနင့်အကောင့်နဲ့ငါဒီလောက်နှုတ်သွားပြီပေါ့အဲ့ဆိုရှင်သူစီမှာ agent မှာရှိတဲ့ e-money ကအာရော့သွားတယ်သူရဲ့ physical money ပေါ့ cash တွေကတိုးလာတယ်ပေါ့ဆိုတော့သူကဒီလိုမျိုးတော့မှသူကလုတ်ပေးရဆိုတော့ agent နေနေနဲ့ပူတော်တက်တာပါပဲပေါ့နော်သူက agent ကိုယ်တိုင်ဘန်သွားစရာမလိုတော့ပေါ့နော်အဲ့တော့ဟုတ်ပြီပေါ့အဲ့ဆိုထားပါတော့ကျွန်တော်ပို့ချင်တဲ့လူပေါ့နော်ဒါပို့မဲ့လူအားနေပါတစင်ကျွန်တော် agency ကိုသွားမယ်သွားလို့ရှိရင်ဗျာသူက agent ကဒါ physical money ကိုလက်ခံလိုက်တယ်ဟုတ်နော်အဲ့ဆို physical money ရပြီဆိုလို့ရှိရင်ဒါကသူ agent နေပြီးတော့တွက်လိုက်ပြီသူ accounting လုပ်လိုက်တယ်ပေါ့နော်အဲဟုတ်ပြီအဲ့ဆိုငါးစီမှာ physical money ရတယ်ဆိုလို့ရှိရင်အဲ့ဆိုရှင်သူကဒီ e-money ကသူ့စီမှာယော့သွားတယ်ဟုတ်နော်ဆိုရင်သူက e-money ကို transfer လုပ်ရမှာအဲ e-money ဆိုတော့လည်းဘာမှမဟုတ်ဘူးခုနကပြောလို့ပဲဖုန်းကနေပြီးတော့ text message ပို့မယ်ဒါမှမဟုတ်ဖုန်းခေါ်မယ်ပေါ့နော်ဆိုတော့သူကဟောဗါလဲဒီ customer ကိုသွားပင်ကုတ်ပေးလိုက်တော့ပေးပြီးတော့မှသူကဒီရဲ့ e-money ကိုသူ transfer လုပ်လိုက်တယ်ပေါ့နော်အဲဒီပို့လိုက်တဲ့လူကလည်းဟိုပေါ့နော်လက်ခံမဲ့လူပေါ့နော်ကျွန်တော်တို့ဒီ text message ရတော့လောက်ကောင်ဖုန်းခေါ်ရတော့လောက်ကောင်ပေါ့နော်ကျွန်တော်ကပို့လိုက်တယ်ပို့လိုက်ဆိုရှင်ဒီမှာ amount ကဘလောက်ပေါ့နော်နောက်ပြီးလို့ရှိရင် passcode ကဘာဆိုပြီးရှင်သူပေးလိုက်တယ်ပေါ့နော်ပေးလိုက်ပြီးရတယ်အဲ့ဟိုထုတ်မဲ့သူကအဲ့လိုပဲတက်ဆိုင် agent ကိုသွားနော်သွားပြီးလို့ရှိရင်သူကအဲ့ခုနကနေကဟို amount ပေါ့နော်ဘလောက် passcode ဘလောက်ဆိုပြောချင်တာဗျာ။သွားဒီလာထုတ်တဲ့လူကသူ့စီမှာ e-money ကိုသွားကင်လာ။ပြောရချင်အဲ့သဘောတရားဗျာ။ e-money ကင်လာပြီးလို့ရှိရင်ဒီရဲ့ထုတ်ချင်တဲ့ agency မှာသွားထုတ်တယ်ဆိုလို့ရှိရင်အာ तू က agent နေနဲ့ပြန်ကြည့်မယ်ဆိုကြသူ့စီမှာ e-money တိုးလာပြီးတော့သူ့ရဲ့ cash ကယော့သွား။ဟုတ်တယ်နော်။အဲ့ဆိုလို့ရှိရင်ကျွန်တော်လာထုတ်တဲ့လူက cash ကိုယူပြီးတော့သွားအင်ပြန်သွား။ဟုတ်နော်။အဲ့ဆိုတော့ तू deposit နဲ့အဲ့လုပ်တယ်ပေါ့နော်။ဒီရဲ့ဒီဗာလဲအာ M-Pesa အဲ့တော့ပြန်ကြည့်မယ်ဆိုလို့ရှိရင်ဗျာသူ့မှာသူကနှစ်ပိုင်းကွဲနေပါတော့ကွဲနေတာသူက e-money လို့ခေါ်တယ်ဟာဒီ e-money universe ကသူကဘာနဲ့ပဲသွားလဲဆိုဒီဖုန်းနဲ့ပါတော့ဖုန်းနဲ့အောင်မှာသူက technology အရင် advance ဖြစ်နေတာမဟုတ်ဘူးဗျာငါ text message လေးစာလေးပို့လိုက်တာဘဒုစီကိုပေါ့နော်အာပတ်စံဘလောက်ပို့လိုက်တယ် amount ဘလောက်ပို့လိုက်တယ် transaction လေးပေါ့နော်အဲ့ဒီဟာ notes တွေသူတက်လေးရေးပြီးတော့ပို့လိုက်တာပေါ့နော်ဆိုတော့အဲ့မှာတစ်ပိုင်းရှိရဲ့နောက်တစ်ပိုင်းကျတော့ကျွန်တော်ဒီ physical money တွေပေါ့နော် cash တွေကိုကျတော့ဘယ်လိုမျိုး flow နဲ့သွားလဲဆိုရှင်ဂျားတဲ့နေပြီးတော့ဥမာ master agent တွေရှိရဲ့အဲ master agent တွေမှာသူကကားရင်းနေပေါ့နော် van ကားရင်းနေသူပတ်စံနေတင်ပြီးတော့အဲ့လိုပါလိုက်ပြီးတော့ပြီးအဲ့ဆိုရှင်သူကဗျာအပြန်အလှန်ပေါ့နော်သူကဟိုသူ့ရဲ့ ecosystem ကတော်တော်ကြီးကောင်းနေပေါ့နော်သူ e-money ကို e-money တက်တက်ခွဲထားတယ်ပြီးလို့ရှင်ဒီ physical money ကြာ physical money သူကသူတက်တက် operate လုပ်နေရရှိရဲ့ပေါ့နော်သူတို့တွေကလည်းအဲ့လိုပေါ့ဟိုအချင်းချင်း sorry အဲ့တော့သူကဟိုဟိုသူ့ကသူပေါ့နော်ပြောရှင် e-money ကို e-money define တော့တတ်တတ်ခွဲပြီးအလုပ်လုပ်တယ်လို့ကျွန်တော်ဒီအောက်မှာလဲကျွန်တော် physical money ကလဲ physical money မှာအလုပ်လုပ်တဲ့အတွက်ကြောင့်မလို့သူတို့အချင်းချင်းပြီးပြန်ချိလိုက်လို့ရှင်ဒီရဲ့ ecosystem ကကောင်းကောင်းလဲပတ်သွားပါပေါ့နော်ဆိုတော့အဓိကကျွန်တော်ပြန်ကြည့်မယ်ဆိုရှင်ဒီရဲ့M-Pesa ရဲ့ ecosystem ပေါ့နော်သူကဘာလဲဆိုလို့ရှင် e-money ကိုကြတော့ text message ကနေသွားတယ်ဟောနော်ပြီးရင် physical money ကြတော့သူ physically ယူသွားတယ်သူ့ဘယ်မှာသူကကြတော့ဘာလဲဆိုရင်ခုနကဒီမှာဆိုရင် तू master agent ပေါ့နော်တပါဆိုင် agent ဆိုတော့ဒီ market maker လို့ပြောလို့ရတယ်ပေါ့နော်။ तू ကပဲဒီဂျားမှာ तू physical money ကို तू ချွေပေးနေတဲ့သဘောပေါ့နော်။ပြီးရင် तू မှာဗျာ control လုပ်ထားတဲ့ဒီ entity မရှိဘူးပေါ့နော်။ဟုတ်တယ်မှန်တယ်ဒီရဲ့high operation ကM-Pesa ကနေ operate လုပ်နေတာပေါ့နော်။ဒီရဲ့ service ကိုသို့ပေမဲ့လည်း तू ဒီ client တွေပေါ့အောက်ကဒီ agent တွေပြန်ကြည့်လို့ရှိရင်သူတို့ကိုထိန်းချုပ်တဲ့လူကအဲ့လိုပေါ့တည်တတ်ရင်မရှိဘူး။ तू ဂျားမှာညှိပြဲလူဘာလဲမလို့ဗျာ။သူတို့အချင်းချင်းအဲ့လိုပေါ့ဒီ agent တွေအချင်းချင်းပဲ तू လောက်သွားတာပေါ့နော်။အဲ့တော့သူဒီပြန်ကြည့်လို့ရှိရင် तू ကလုံးဝဗျာ decentralize ဖြစ်နေတာပေါ့နော်ပြောလို့ရှိရင်ကိုယ့်ဘာသာကိုယ်ပဲဒီ agent တွေကကိုယ်ပိုင်ကိုယ့်ကို run နေကြပါတော့နော်သူ့မှာ central အဲ့လို network ဆိုတာမရှိဘူး central ထင်းချိုတာမရှိဘဲနဲ့ agent တွေကသူ့အတူ own ဘယ်လိုပြောမလဲ resource တွေနဲ့သူ့အတူ run နေတာပေါ့နော်အဲ့တော့ agent အနေနဲ့လည်းဗျာခြိုက်တဲ့လူကဝင်လာပြီးတော့လုပ်လို့ရတယ်အဲဒါမဲ့ဘယ်လိုလဲ register လုပ်ဖို့လိုတာပေါ့နော်အဲထားပါတော့ကျွန်တော်က agentအဲ့လို့မယ်ဆိုရှင်အဲ့ရဲ့ဒီ M-Pesa ကိုသွားပြီးလို့ရှင် M-Pesa မှာသွားလျှောက်ပါတော့အာကျွန်တော်ရော agent ဖြစ်ချင်တယ်ပေါ့ဆိုတော့ရှင် identity လောက်တာမျိုးဗာမျိုးပေါ့နောက်ခါကြောက်ရှင်ကျွန်တော်ကြားဘူးတာကဒီ wave pay ကို wave money ဆိုလို့ရှင်ဗျာသူကအဲ့လိုပဲ agent လို့ချိန်လို့ရှင်လုပ်လို့ရတယ်အဲသူကဘယ်လိုလုပ်ရလဲဆိုရှင်အဲ့လိုပဲသူ application တွေတင်ပါတော့ form တွေတင်ဒီမျိုးရှင်သူတို့ဘဏ်မှာ deposit ထားရတယ်ဘယ်လောက်ကြောင်မသိဘူး50လား100လားကျွန်တော်လည်းအတိအကျမှတ်မိဘူးသူမဲ့ amount တကူကိုသူ deposit ထားရတယ်ตัว agent ก็ป่ะเนาะเอ้ามาตัว agent ဝင်လို့ရပါဘောเนาะဆိုတော့အဲ့ဒီအတိုင်းပဲပေါ့เนาะตัว agent လုတ်ချင်တယ်ဆိုလို့ရှိရင်လဲตัวသူ့မှာ requirement တော့ရှိမှာပေါ့เนาะဒါပေမဲ့ requirement ကတိုက်ဖြစ်လားမဖြစ်လားဆိုတော့ဒါတော့မသိဘူးပေါ့เนาะကျွန်တော်ကိုယ်တိုင်လည်းဒီM-Pesa ကိုမသုံးဘူးဆိုတော့အဲ့လိုပေါ့เนาะပြောချင်တာဗျာ agent လုတ်ဖို့တော့လွယ်တယ်ဒီ market တွေကိုตัว player တွေပေါ့ပြောနေ agent တွေကကိုယ်ကအဆင်ပြေသလိုတော့ဝင်လို့ရတယ်ပေါ့เนาะ
အဲ့တော့ central control မရှိရတဲ့အတွက်ကြောင့်မလို့သူတို့ဒီရဲ့ agent အချင်းချင်းပေါ့နော်သူကဒါပြိုင်ဆိုင်မှုတွေပေါ့အာသူပြိုင်ငါပြိုင်ပေါ့ဒါနဲ့မှလူလင်းငါဆိုင်ဖွင့်တာမျိုးပေါ့ဥမာ wave pay ဆိုလဲ wave money ဆိုလဲဒါအများကြီးလေနော်ပြောလို့ရှိရင်အာတချို့ဆိုရှင် mobile phone ဆိုင်တွေတတိုင်းရှိပဲတတိုင်းအကုန်လုံး wave money အကုန်ရဟုတ်တယ်နော်ဆိုတော့အဲ့လိုမျိုးတွေသူကရှိကြရပေါ့နော်အဲ့လိုအလားတူပဲ mpesa ကလည်းအဲ့လိုပဲနေရာတော်မဲမှာရှိရဲပြီးရင်သူရဲ့ဒီစီးပွားရေးပေါ့နော်ဒီ business ကိုကြည့်ရင်လည်းဗျာအာသူကအရန်ဟိုဘယ်လိုလဲရိုးရှင်းတယ်ဗျာသူကဘာလဲဆိုခုနကပြောတယ် concept နှစ်ခုပေါ့နော်အာသူက e-money ဆိုတဲ့ဟာပေါ့ e-money ကလည်းခုနကဘာမှမဟုတ်ဘူး phone နေပြောလိုက်တဲ့ဟာ ਨੇ ကျော physical money ပေါ့ဒီကောင်ကသူ exchange လုပ်နေတာဗျာ bank account မှာသွားလုပ်တယ်ပေါ့ဒါပေမဲ့ bank account ဆိုတာထက်ကိုသူဒီမှာ agent ချင်းချင်းကိုသူ e-money နဲ့ physical money ပေါ့နော်နောက်က agent နဲ့ customer ကြားမှာလဲ e-money နဲ့ဒီ physical money ပေါ့ဒီလိုမျိုးပဲသူအဲ့လို exchange လုပ်ပြီးတော့ပဲသူသွားတယ်သွားပြီးလို့ရှိရင်ဥမာဒီထုတ်တဲ့လူပေါ့နော်ငါပဲဖြစ်ဒါမို့ရှိရင်လာပြီးတော့ပတ်စံလွှဲတဲ့လူဖြစ်ပေါ့နော်သူကတက်ဆိုင်ရာ agent တွေမှာ agent တွေကသူ transaction fee ပေါ့နော်transaction fee ဆိုတာသူ service fee လို့ပြောရမှာပေါ့နော်။သူကဘာလို့ဆိုတော့ service ပေးရဘူးနော်။ဟိုဒီဘက်လူကနေဟိုဘက်လူကိုပို့တယ်ဆိုလို့ရှိရင်ဒီဘက်လူကလည်းပို့တဲ့အခါမှာသူ agent ကို service fee နည်းနည်းပေးရတယ်။နောက်ကထုတ်တဲ့လူကြာကျော်ရှင်လည်းဒီရဲ့ထုတ်ခါပေါ့နော်။အဲ့လိုမျိုးရှိရပေါ့နော်။ကျွန်တော်ဒီ wave money ကိုပြောဆိုရင်တော့အသွားပြီးတော့ပတ်စံသွားပြီးတော့လွဲရဆိုလို့ရှိရင်အဲ့လွဲတဲ့ခါလေတခါလေသူကပတ်စံဘလောက်ဆိုပြီးရှိရင်ဒါဟိုပို့တဲ့လူကပေးရပါပေါ့နော်။ထုတ်တဲ့လူကတော့melvin အဲ့လိုကျွန်တော်ပို့ဘူးတဲ့ဟာတော့အဲ့လိုပေါ့နော်ကျွန်တော်ပို့တဲ့လူကပြလိုက်တယ်ပြလိုက်ဆိုရှင်ပြီးသွားပြီဗျာထုတ်တဲ့လူကကျတော့အဲ့ passport လေးနဲ့သွားပြီးရှင်အဲထားတော့ blouse ဆိုပြောလိုက်လို့ရှင်သူထုတ်ပြီးသွားပြီအဲ့လိုလိုမျိုးလည်းပြီးသွားပါပေါ့နော်သူ message ကြီးပါပို့ပြီးရယ်တော်တော်လေးကောင်းတယ်ပေါ့နော်ပတ်စံထုတ်သွားပြီတို့ဘာလို့အဲ့လိုမျိုးဗျာဟိုကိုကပို့ထားရဆိုရှင်ကိုစီတို့ message ဝင်လာတာဘယ်အချိန်ကထုတ်လိုက်တာနဲ့သူတချင်းရောက်လာပြီဗျာသူ system ကတော်တော်လေးအလုပ်လုပ်တာတော်တော်လေးအရှင်ပြီးရယ်ပေါ့နော်ဆိုတော့ဒီ mpesa ကလည်းအဲ့လိုပဲနှစ်ခုကို exchange လုပ်ပြီးတော့သွားသုံးတယ်သုံးမျိုးရှိရင်ဗျာသူတို့အာပြောရှင်ကြည့်ရအောင်ရှင်ဗျာဒါပြောရှင် agent အနေနဲ့ပြန်ကြည့်မယ်ဆိုလို့ရှင်ဗျာသူတို့ကကိုယ်စီမှာရှိတဲ့ e-money နဲ့ physical money ကိုသွား inventory management လုပ်နေတာပေါ့နော်ဒါကရော့သွားပြီ okay ဒါငါရော့သွားပြီဥပမာထားပါတော့ကျွန်တော် agent လုပ်တယ်ဆိုရှင်ဟာငါစီမှာကအာဒီ physical ပေါ့နော် cash တွေကရော့သွားပြီဟာအဲ့ဆိုရင်က cash ကို e-money နဲ့ငါပြန်ပြောင်းမှာပဲအဲ့ဆိုဘန်ကိုသွားတော့လာကောင်းအေဂျင့်ကြီးတစ်ဆင့်ပေါ့နော်ပြန်ထုတ်တော့လာကောင်းသူကအဲ့လိုပေါ့နော်သူစီမှာမန်ပတ်စံနေဖြည့်ထားပေါ့ဒါတခါကြရလေဗျာဥမာထောက်တော့အာကိုတော့နီးစက်ရည်လုံနေရဆိုတော့ကိုစီမှာပတ်စံနေအများကြီးထောက်တော့လာထုတ်သွားရဲအဲဘယ်လိုမလဲဟိုလာထုတ်တယ်ပေါ့နော်အဲ့လိုမျိုးရှိရဆိုတော့ကိုကပတ်စံနေမများဖြည့်ထားလို့ရှိရင်ကို့အတွက်ဒါအကျိုးများရပါဘာဆိုကိုက transition တွေလုတ်ပေးနိုင်တိုင်းပေါ့နော်ကိုကသူက transition fee ရတာဟုတ်ဆို service တွေရတယ်ဆိုတော့ကိုကအဲ့လိုပေါ့ competitive ဒါလုတ်လို့ရရပေါ့နော်ဒီ market ထဲမှာအဲ့တော့တယောက်နဲ့တယောက်အဲ့လိုပဲသူက customer တွေကိုသူတို့ရဲ့အဲ့လို service တွေပေးပြမှာပဲဒါသူရဲ့အကူအမြတ်တွေကိုသူကယူကြရပါတော့ဟုတ်အဲ့လိုမျိုးဆိုတော့ဒါသူရဲ့ ecosystem ပေါ့နော်သူလုပ်နေတဲ့ဟာမျိုးကဒါမျိုးပေါ့နော်အဲ့တော့ကျွန်တော်တို့ဟိုပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်အာကျွန်တော်ကဒီဟာလဲ mpesa ပေါ့နော်အခုဒီဒီနေ့အကုန်လုံးပြောသွားတာကကျွန်တော်တို့ဒီရဲ့ mpesa ရဲ့အလုပ်လုပ်ပုံပေါ့နော်ဟာအဓိကပြောသွားတယ်ကျွန်တော်အဲ့မှာ concept နှစ်ခုကအာ physical money နဲ့ e-money ဆိုတာပေါ့နော်တော့ဘယ်လိုမျိုးတွေသွားကြလဲနောက်ပြီးရှင် agent နေနေတော့ဘယ်လိုအလုပ်လုပ်လဲပေါ့နော်ဆိုတော့ဒါမျိုးပဲအဓိကပြောသွားတယ်ပေါ့နော်โอเคတလောက်ပါပဲပေါ့နော်ကျွန်တော်ဒီနေ့ကတော့အဲ့လောက်ပဲမနေ့ကမှပဲကြာကြာနဲ့ဟာမျိုးတွေကိုဆက်ပြီးဆက်မယ်ပေါ့နော်အဲ့တော့မင်းကျင်တာရှိလို့ပဲဖြစ်သို့မဟုတ်လည်းဝင်ပြီးတော့ဆွေးနွေးရှင်တယ်ဆိုလို့ရှိရင်လည်းဟိုဝင်ပြီးတော့ဆွေးနွေးပြီးပါလို့နော်โอเคအကုန်လုံးကိုဖိတ်ခေါ်ပါလိမ့်မယ်ဟုတ်ကဲ့ပါကျေးဇူးအရင်တင်ပါတယ်ဒီနေ့ information နည်းနည်းများရတယ်ပေါ့နော်အဓိကဘာမှ trade လို့မဟုတ်ပါဘူးဒါအရင် LS ဆိုအရင်မျက်စိထဲမှာကိုယ်တကယ် wave money သုံးမှုရဲ့ဟာမျိုးဆိုမျက်စိကမြင်နေရဲ့အရာမျိုးပါပဲ trade သူတော့အရင်မဆန်ဘူးတော့ LS 10တယ်ပေါ့နော်ဒီ zone နဲ့ညီမလေးတွေမောင်လေးတွေပဲဖြစ်ပေါ့နော်မေးကြရှာလည်းမေးလို့ရတယ်ဒီ hawk ကလည်းမေးကြချင်းပေါ့တက်လာလို့ရပါတယ်လို့အဆင်ပြေကြလားမသိဘူး zone ကလို့ရအဆင်ပြေကြ internet ပြန်လုပ်ပြပါလို့အဲ့လုံးကနေကင်းတောင်တိုင်းခေါင်းထဲမှာအုံနောက်တွေအများကြီးထည့်ရလို့ခေါင်းထဲပူနေရလားမသိဘူးပေါ့နော်။တက်တာရှိရပြောတရပါတယ်။မရှင်းတာရှိတယ်မေးလို့ရပါတယ်နော်။အဓိက main player ကကျတော့ ban ပေါ့နော်။ ban နေပဲ physical money ချပေးမပေးဘူးသူကအဓိကချုပ်ကင်တာပေါ့ဟုတ်တယ်မလား။အဲ ban ဟုတ်တယ်။ ban physical money ချမပေးဘူးဆိုရင်အဲ့ဒီလုပ်နေတဲ့ agent နဲ့ဆက်လုပ်လို့မရတော့ဘူး။ဘယ်လိုဖြစ်မလဲ။အဲ့ပေါ့ဒါပေမဲ့ဟိုကလည်းဖြစ်တယ်လေဟိုကျွန်တော်ခုနကပြောလို့လေကျွန်တော်ဒီ hawala system ဆိုလို့ရှိရင်မလို့လေတိလားပြောရင် hawala system ကအဲဥမာဒီမှာဆိုလို့ရှိရင်လေသူ ban မလို့ပြတိလားကျွန်တော်ခုနကပြောလို့ပဲ तू ကအချင်းချင်းကိုဥမာခုနကပြောလို့ပေါ့ physical ပတ်စံကိုလူကျင်လို့ရှိရင်ဘာလို့ကြားလဲဆို physical အချင်းချင်းပြ तू ဟိုထားကားရိုက်ကနေတော့လကောင်းသူ့မုံလေလူကျင်လို့တော့လကောင်းပြပို့လို့ရဆိုတော့ ban ရဲ့ rule ကပြောရင်မလို့အဲ့လိုပေါ့နော်ဒါပေမဲ့ ban ရဲ့ rule ပါလာလို့ရှိရင်တော့ပိုကောင်းသွားတာပေါ့နော်ဥမာဒီမှာ ban ထည့်လိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်ပို့ပြီးအစီအမေသွားရပေါ့နော်ဘာမှသွားထုတ်လို့ရရဲအဲ့လိုပေါ့နော်ဟို illegal mean လောက်ဆရာတော့
မလိုတော့ဘူးပေါ့နော်ဆိုအဲ့အားတကြတော့ရှိတယ်သူမဲ့ဘန်ကဟိုလုံးဝကြီးဟိုပါပါပြီးသားတော့မဟုတ်ဘူးနော်ကျွန်တော်တော့အဲ့လိုမျိုးမြင်တယ်ပေါ့နော်ဟို LS ကဘယ်လိုမြင်လဲမသိတော့ LS ဆို main player ကသူ agent of the network the agent အဲ့ဒါပဲမြင်တယ်ပေါ့သူတို့တွေဒါမှမရှိရင်အရာတွေဖြစ်လာအောင်မဟုတ်ဘူးလေ brand လို့လို့ accessibility လို့လည်း group နဲ့ရလို့ဒါ agent တွေကနာမည်အောက်ပြန်အရေးပါဆုံးလို့လည်းဆိုမြင်တယ်ပေါ့ဘန်တဲ့ဆိုင်လေagent လုပ်ပေးတဲ့လူများရှိတယ်လေအဲ့လိုမျိုးများလေလေအဲ့လိုမျိုးပေးမဲ့လုပ်မဲ့လူပိုများမလားလို့ထင်မိတယ်ပေါ့ဒီဘက်ကနေကိုတီကိုလည်းပေါ်တာလာတယ်ကိုတီလည်းရှင်းပြရှာရှာရှင်းပြပါအောင်နော်ကိုတီကိုအပရောဇုံနေနဲ့ကိုဆိုင်ကိုပြည်နေကိုဆိုင်တော့လာဒီတစ်ချောင်းပြန်ပြီးတော့တော့လာပြန်ကောင်းတယ်ပေါ့နော်အဲတမ်းစက်ပေါ့နော်အဲပြီးတော့ဘာပြောချင်လဲဆိုတော့ဒီဒီတော့ရဲ့ powerless system ဆိုတဲ့ဟာကတော့ဘာဒီမှာလက်ရှိဖြစ်တာကိုရောကပေါ့နော်ကိုရောကဒီတော့ပုဂ္ဂလိကဗန်နေဖြစ်ခင်တော့ဆိုရင်ဆိုတာဗန်မရှိရဆိုတာဗန်နေဆိုရင်လောလောလာပေးတိုင်းမလိုလိုရတာအရင်စပီးအဲ့တော့ဝင်လွဲရဲ့ခါကြံကူလွဲဆိုအဲ့မှာခွန်ဒီလွဲတူခေါ်တယ်ခွန်ဒီလွဲဆိုရင်ဒီနေရာမှာရှိတဲ့အဲဒီအချို့ပုံတယ်တွေက drug ပုံတွေကိုအဲသူတို့ပြန်ကောင်းတော့ကုတ်ကိုကြောင်းနေဆိုရင်ပတ်စံဟိုမှာကျန်တယ်ပတ်စံဟိုဘက်ကျန်တယ်ဒါပေမဲ့ဒီဘက်မှာကျတော့လေရန်ကုန်ဘက်ကတခြားပုံတယ်တွေကဒီနေရာကုံတွေပုံတယ်ကိုပတ်စံပုံတွေရောင်းထားပြီးတော့ဘက်ပတ်စံအဲ့တော့ဘာလို့လဲဆိုတော့ဒီခွန်ဒီလွဲရဲ့ခါကြံကြီးတန်ကုန်ကိုအဆက်ပိုးချင်တယ်ပါအဲ့ခွန်ဒီလွဲတဲ့ပုံတယ်ခြေသားတော့မှာဒီဘက်ကနေပတ်စံပြလိုက်ဒီဘက်ကနေပတ်စံပေးပြီဆိုရင်အဲ့ဒါကိုကအဲတန်ကုန်နှံခေါ်လိုက်အဲ့ငါဒီဘက်မှာတော့ပတ်စံရသွားပြီအဲ့ဆိုရင်အဲ့ပုံတယ်ရဲ့မှာဘက်ကအဲ့ဒီဝင်ထိုင်ပတ်စံထိုင်နိုင်သိတယ်ဆိုအဲ့ခါကျရင်ပြလို့ရလို့ပြချရတယ်ဆိုတော့ Hawala system ကဟိုသူတို့ Africa လိုတခြားနေရာမှာတချို့ရပေါ့ဟိုဗမာပြည်နာလဲသုံးခဲ့တယ်ဆိုတဲ့အကြောင်းကိုကျွန်တော်လည်းပြပြချင်တယ်ပေါ့အဲ့ပြီးရင်ဆိုဒီဟာဘာကြောင့်ဟိုဖြစ်လာရလဲဆိုရင်အဲခုနပြောပေါ့ကျွန်တော်တို့မာပြည်တို့အာဖရိကတို့မှာဒီ financial infrastructure ပေါ့နော်ဆိုဒီ financial infrastructure တို့ပြောတဲ့ခါကျရင် back end မတော်ဘူးအဲပြီးရင်ဒီဥပဒေတွေလည်းပါတာပေါ့နော်အဲအဲဒီစာမရှိတဲ့အတွက်ကြောင့်ကျွန်တော်တို့စင်ပြောင်းလို့ရင်းနဲ့ဖြစ်လာတဲ့ဟာပါဆိုတော့အဲ့တော့ဒီ hawala system ဆိုရင်အဲဘိုးကလည်းပမာပြည်မှာရှိရဆိုတဲ့အကြောင်းကိုကျွန်တော်ပြချက်ဝေမျှချင်တယ်ဟုတ်ကဲ့ဟုတ်ပါတယ်ကိုတီကိုပြောတာအခုဆိုရင်တော့ LSO ဒီမလေးရှားနိုင်ငံရန်ကုန်ပဲဖြစ်ပေါ့နော်မြန်မာပတ်စံလွဲနေတယ်ဆိုအခုကဘယ်လိုဖြစ်နေလဲဆိုအဲ့ system ပြန်သုံးရဲပွားဖြစ်နေမနာကိုတီခုနပြောတဲ့ trade ပေါ့နော်ဒီဘက်ကလည်းမြန်မာဆိုင်ရပတ်စံပို့တာမျိုးဖြစ်ပေါ့နော်အဲ့လိုမျိုးကိုသူတို့ဟိုဒီဘက်မြန်မာဆိုင်ရပတ်စံပို့ပြီးရင်မြန်မာနိုင်ငံမှာရှိတဲ့သူတို့ဆိုင်နေလဲရှင်းရှင်းဒါ trading system ပုံစံမျိုးပေါ့နော်သူတို့ဘက်ကလည်းဆိုင်ဖွင့်တယ်ဒီဘက်ကဆိုင်ဖွင့်တယ်ဆိုအဲ့လိုမျိုးသူတို့ဆိုင်မှာပတ်စံသွားထောက်အဲ့လိုမျိုးပုံစံမျိုးတွေလုပ်နေတာပုံများလာတယ်ပေါ့နော်အခုနောက်ပိုင်းကကြတော့ဘန်ကိုတိတ်ပြီးတော့တန်တန်ဘယ်သူမှအဲ့လိုသွားပြီးမပတ်သက်ချင်တဲ့ပုံစံမျိုးဖြစ်လာတာလေအခုချိန်ထိပဲအဲ့လိုရှိနေတော့မှပဲအဲ့လိုမျိုးမြန်မာနိုင်ငံ situation ပြန်ကြည့်မယ်ဆိုရင်အဲ့ဒါမပြောက်သွားသေးဘူးပေါ့နော်တခြားလူတွေလည်း same experience ရှိမှလို့ထင်တယ်ပေါ့နိုင်ငံကနေမြန်မာနိုင်ငံပတ်စံပို့ချင်အရင်တော့တော်တော်လေးလွယ်တယ်ဒါပေမဲ့အခုနောက်ပိုင်းပြဿနာပေါင်းနေတယ်ဆိုတော့အဲ့လိုအဲ့လိုထင်တယ်ဟုတ်အဲ့ဒါဘာကြောင့်လဲဆိုတော့ခုနပြောပါဘောနော် financial infrastructure တို့ပြောရခါကြာကြီးကျွန်တော်ကဒီနောက်မှရှိတဲ့ back end server တွေကောက်ထားဟိုက်နိုင်ပါတော့ဆိုပြီးဟိုရင်တော့ဆိုရင်တော့ financial infrastructure ဆိုရင် private network တွေပါတယ်ဒါပေမဲ့ကျွန်တော်ကဘာလို့ထပ်တော့ဒီနေ့ဒီပြောပြချင်တယ်ဆိုတော့ဥပဒေတွေပါတော့ဒီပတ်စံ finance ပတ်သက် finance law တွေပေါ့ဒီငွေကြေးနဲ့ပတ်သက်တဲ့ဥပဒေတွေကျွန်တော်ရှိမှခိုင်ခိုင်မာမာမရှိဘူးအဲဒါကြောင့်ဒီနေ့နိုင်ငံတွေကပမာပြည်ရဲ့ financial institution တွေနဲ့ data ချိမိနေအဲဒါကြောင့်ပတ်စံဘာနဲ့ပို့ချင်တဲ့ခါကြရင်အဲ့တော့ခွန်ဒီလွဲလို့ခုလုံးနေရတော့ so အဲ့ခါကျတော့ဟိုနောက်တစ်ခုကျွန်တော်ကနောက်တဲ့ perspective တစ်ခုပါကိုပြပြဆင်ရဆိုရင်ကျွန်တော်ဒီ room ကဘယ်ကနေပထားလဲဆိုတော့မြန်မာ cryptocurrency ဆိုရဲဟိုခပ်ကနေလုံးပန်ဟာတိအဲ့တော့ cryptocurrency ဆိုဘာကြောင့်ပေါ်လာလဲပေါ့နော်အဲ့ခါကျတော့ခုနက financial law တွေပေါ့ဆိုတော့အစိုးရကဘာလဲဆိုတော့ဒီ financial law တွေထုတ်လိုက်ခြင်းအပြင်အဲဒီ transaction တွေကဟို cross scale ဖြစ်လာတယ်ဒါပေမဲ့နောက်တစ်ခုဖြစ်လာလဲဆိုအစိုးရအချင်းကြီးကြည့်နေတာပတ်စံရဘလို့စီစဉ်နေရပေါ့နော်ဒီကောင်တွေကပတ်စံလုပ်နေတာဒေချာလုပ်နေတာဒါမှမဟုတ်ရင်ဟိုပြမှုကျွလုံးပြီးတော့ prime လုပ်နေတဲ့ဟာတွေပတ်စံတွေပို့နေတာပေါ့ဆိုတော့အဲ့ဒါကြီးကြည့်လိုက်အဲ့တော့ဒီဟိုတချို့ညာဘာလဲဆိုရင်သူက prime လုပ်နေတာမဟုတ် prime လုပ်နေတာမဟုတ်ပြီမဲ့အစိုးရကသူ့ကို message တောက်ထောက်ကြည့်နေတာမကြိုက်အဲ့ဒါကြောင့်အစိုးရမပါတဲ့ decentralized ပေါ့နော်ဘဟုမပါတဲ့ပတ်စံငွေကြေးစနစ်ကိုတော်အောင်ဆိုပြီးတော့မှအဲ့ကနေဆက်ပြီးတော့ cryptocurrency ကထွက်လာတယ်ဆိုတော့ကျွန်တော်တို့ဒီ cryptocurrency အမှ cryptocurrency နဲ့ဒီဟာနဲ့ဘယ်လိုဆက်နွယ်နေတဲ့အကြောင်းလေးနဲ့တစ်ချက်လေးဟိုထောက်ပြချင်တယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်
ဟုတ်ပါတယ်ဟုတ်ပါတယ်အဲ့လဲဆိုဒီဟာကိုလဲဆွေးနွေးမယ်ပေါ့နော်ခုနကကိုတီပြောသလိုပဲဒီနောက်နောက်အပတ်ကစားပြီးလဲဆိုခရစ်ပတိုကျောင်းသွားကြမယ်ပေါ့နော်ခရစ်ပတိုကလောက်မှာဖင်တက်ကျောင်းပြောနေဆိုတော့အဲ့တော့ဒါလေးကလောက်ဆက်ဆက်ရှိပါတယ်ခရစ်ပတိုဆိုတော့လဲဒါဖင်တက်အောက်မှာပဲရှိတယ်ပြီးတစ်ခုပဲပေါ့အဲ့လိုဆိုတော့ဒီဟာသူပြဿနာတွေဘာကြီးရှိရဲ့ဘယ်လိုရှိအကလုံးသူ့ရဲ့ဒီအခုလက်ရှိမှာဖြစ်နေတဲ့သူ့ရဲ့ inflation ကြီးလေးလာနေပေါ့နော်ပြီးတော့မှဒီ blockchain တို့ crypto တို့ကဘာလို့သူကအဓိကအတုံးချခြင်းလို့လဲပေါ့နော်ဟိုကကိုတီကိုခုနကိုတီကိုထောက်ပြသွားတဲ့ဟိုင်းနော်ခုနကိုတီကိုထောက်ပြသွားတဲ့ဒီ centralization ကလည်းတစ်ခုပေါ့ဗောနော်တချို့ကြတာလည်းဒါ crypto နဲ့ပတ်သက်လာရင်ပြောမယ်ဆိုရင်ဒါ illegal use တွေပဲတုံးတာများတယ်ပါတယ်ဆိုတော့ဒါပေမဲ့ခုနပြောသလိုပဲတမင်သက်သက်ကိုကလည်းကိုကိုယ် transaction အားလုံးကိုစောက်ကြည့်နေအောင်မကြိုက်လို့တမင်သက် crypto တုံးတာလည်းချက်တော့ဖြစ်နိုင်တယ်ဒါကြောင့်အဲ့လိုမျိုး remittance စားပြီးတဲ့တနိုင်ငံတနိုင်ငံအဲ့ဒီဈာလူတွေကမပြီးတော့အခုဆိုဒီမှာ agent တွေအများကြီးပါနေပါရောလားဟုတ်တယ်ဟုတ် agent တွေကဈာကနေဖြတ်ပြီးတော့ fee တောက်ကောက်နေတဲ့ကိစ္စလည်းဒါကိုအတွက်ဆိုတာပတ်စံ extra ပေးနေရတယ်ပေါ့နော်အဲ့လိုဆိုတော့အဲ့ဒီ fee တွေကိုလည်းမပေးချင်တာလည်းပါတယ်အဲ့လိုမျိုးတွေပေါ့နော်အဲ့လိုမျိုးဈာက media man တွေကိုချုပ်ချင်တာရယ်ဒီ centralization ကိုလုံးဝအဲ့လိုမျိုး remove လုပ်ချင်တာရယ်အဲ့ဒါတွေတောက်ခုပြောပေါ်လာတဲ့ပုံစံမျိုးဆိုတော့လေဒီလိုမျိုး media man တွေကအဲ့လိုမျိုးအများကြီးရှိပါလားမသူတို့လည်းသူတို့ကောင်းကင်လုပ်ခဲ့ပါတယ်ဒီ hawala system မှာဆိုလည်းတော်တော်လေးလုံးဝရတဲ့ဟာအများကြီးရှိတာဆိုတော့အဲ့လိုမျိုးတော့မြင်မိပါတယ်ဒီကစုံနဲ့ရောနည်းနည်း audience တွေဖြစ်ပါစေတော်ကြရှင်တော်ပါလို့အဲ့လိုခုန mic တွေတချို့ဖွင့်ထွက်လာကြလေညီမလေးဆွညက်လာတယ်ညက်ဆူလာတယ် mic ကကွာကွာတို့တယ်ကျော်ပါနော်အဲ့လိုစုမလာတယ်ညီမလေးမျက်စုတာညီမလေးဧရတာဘယ်သူရောမသိဘူးကျော်ပါဟုတ်ကဲ့လက်စောအဆင်ပြေလို့ပြောမင်းကြတော့မရှိပါဟုတ်ကဲ့ပါဟုတ်ကဲ့ပါစားလို့လည်းမင်းကြရှိမေးပါဒါအဆင်ဝင်တော့ကောင်းပါအဓိကဒီဟာလဲဆိုစားလေလာခဲ့ရပါဘာနဲ့စားခဲ့လဲဆို ACH နဲ့သွားခဲ့ရေပေါ့နော်အဲအစားအောက်မှာဒီ check system ဘယ်လိုပေါ်လာပြလဲပြရလဲဆိုဒီ mobile payment နေဖြစ်တယ် paper we pay ရနေတော့အခုကြဒါသူတို့ဘက်မှာကြတော့ infrastructure ကောင်းကင်ရှိရဲ့ဒီ technology ကောင်းကင်ရှိတဲ့ဟာမျိုးပေါ့နော်အဲ့ဘက် innovation တွေပေါ့အခုဒီ Mpesa case ကသူက technology နဲ့ပတ်သက်တဲ့ innovation တိတ်အောင်မပါဘူးပေါ့နော်သူတို့ဒီမှာဆိုတာတော်တော်များသူတို့ကိုင်တဲ့ပုံလေးတွေကဒီတိုင်းဘယ်ပြောမလဲသူတို့အဲ့ဒီပုံဘယ်လိုခေါ်ပါလဲရိုးရိုးလေးဒီတိုင်းလဲဆိုဖုန်းဆက်ရုံကတစ်ခုပဲရတယ်ဒီ message ပို့လို့ရမယ်ဖုန်းဆက်လို့ရမယ် keep up ပုံလေးဘယ်လိုခေါ်လဲလဲဆိုမှန်းမင်းဟုတ်တယ်ဘာဖုန်းလို့လဲခေါ်လဲနောက် keep up ဖုန်းပေါ့အဲ့လိုမျိုးပြောကြတယ်ကိုတီပြောပါ။အော်စမတ်ဖုန်းရဲ့ဆက်ကြည့်ပဲ။ဒမ်ဖုန်းလို့ခေါ်ကြတယ်။ဒမ်ဖုန်းโอเค။အဲ easy to remember ထင်ပါလေ။အဲ့လိုမျိုးဖုန်းလေးနေပဲဆိုအလုပ်လုပ်ရတာဆိုတော့ဒီ innovation နေနဲ့ကြည့်မယ်ဆိုဒါလည်း innovative ဆိုလို့ရှိမယ်။ဒါပေမဲ့ technology အရင်မပါဘူး။ဒါပေမဲ့ clever way ပေါ့နော်။အဲ့လိုမျိုး infrastructure ကိုသူအသုံးသိချင်ဆရာမလို့ပဲ။သုံးဝိုင်းပုံစံမျိုးပြီးတော့မြင်လို့ရတယ်ပေါ့နော်။ဒီနေ့ဟာလေးစိတ်ဝင်စားဖို့ကောင်းပါလေ။အဲ့လိုဆိုတော့တကယ်လို့ပေါ့နော်ဒီနေ့တခြားလူတွေရှင်းနေပြာမရှိရင်ဆိုအဲ့လိုဆိုဆီအမ်မယ်လေကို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 ဆောင်းကလည်းပြောချင်တာရှိသေးလားပြောပါလို့ဟုတ်ကိုဆောင်းကပြောချင်ရှိဟုတ်အဲ့ဒီဘက်မှာမြူလာပြောပါဟုတ်ဒီဘက်မှာကြားပြီလားအဲ့လေကြားတယ်ကြားတယ်ဟုတ်ဟုတ်ဟိုဟာတွေ့လူပြောချင်တာမရှိပါဘူးခုနဟိုဟာဟိုကိုတီပေါ့နော်ဟိုထောက်ပြသေးတာပေါ့ပေါ့ကျေးဇူးတင်ပါတယ်ပေါ့ကျွန်တော်တို့ကဟုတ်ပါတယ်ပေါ့နော်ဒီဟဝါလာကအဲ့လိုပေါ့ကျွန်တော်ကပြောရင်းနဲ့ဟိုအာဖရိကကိုပဲဘယ်လိုပြောမလဲဖိပြောလို့ဖြစ်သွားပါပေါ့နော်ဒါပေမဲ့ကျွန်တော်ကဒီ slide မှာတော့ပါတယ်ပေါ့အကူအမမြင်ရလို့ပေါ့နော်ကျွန်တော်ဒီဥစားဟိုဟာဝါလာအာဖရိကမှာတင်မဟုတ်ဘောနော်ဒီဥစားသူ့ရဲ့30စနစ်ပေါ့နော်နာမည်ကိုသူကဟာဝါလာလို့ပေးထားပါဘောနော်ဒီ30စနစ်ကတော့ဒါနိုင်ငံတော်များပေါ့နော်ဒီမှာဆိုရင်ဒီ Middle East တွေ North Africa နောက် South Africa နော်အဲ့လိုနေကြီးပါလဲ South Asia ပေါ့ဆိုတော့ဟိုနည်းနည်းပြောရင်တော့အဲ့လို develop မဖြစ်တဲ့နိုင်ငံတွေမှာသူကဒါ30စနစ်ပေါ့နော်အဲ့ဒါကိုသူကနာမည်ပေးထားပါဘောနော်အဲ့လိုမျိုးပြီးတော့လည်းခုနကအကိုပြောပြသွားပါဘောဒီဒါနဲ့ဟို bitcoin နဲ့ဘယ်လိုဆက်ဆက်လဲဆိုတော့အဲ့လိုပေါ့ဒီမှာတစ်ခုပါပဲကျွန်တော်တမင်တကာပြောတော့မချန်ချန်တာအဲ့ဒါပါလဲဆို bitcoin နဲ့ပတ်သက်တဲ့ဟာဗျာဒီ hawala ကအဲ့ bitcoin မှာလဲသူက apply ဖြစ်တယ်ပေါ့နော် bitcoin ကကျွန်တော်ဟိုဟာ article ရှိရယ်ဗျာဗါလဲ the working man bitcoin ဆိုရှိရယ်အဲ့ဒါလဲအဲ့လိုပဲပေါ့နော်ဒီ bitcoin ရဲ့အလိုလိုပုံကလည်းဒီ hawala လိုပုံစံပဲဗျာသူကအကိုခုနကပြောတဲ့အချက်တွေပေါ့နော်ဒီဘယ်လိုမလဲ decentralized ဖြစ်ပြီးရောဒီ intermediation ကိုသူတို့ဒီ participant တွေကပဲသူက control လုပ်တဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးအချက်တွေအများကြီးပါတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးထိပြီးတော့ပြောပါပြီလို့ကျေးဇူးများတင်ပါပါတော့ကျွန်တော်ကဒီပြောရှင်ဗျာဒီရဲ့အဓိကခေါင်းစဉ်ကဟိုဟာ pay test လည်းပါတယ်နောက်ခါကျွန်တော်ကဟို crypto ပါလीနော်ဆိုတော့ကျွန်တော်က crypto back ကိုဒါဆွဲလာပါပေါ့နော်ဒီ user အခုကကျွန်တော်ဘာလို့လဲဆိုတော့နောက်တက် course တစ်ခုကြာရင်တော့ crypto ပါလာပြီဗျာပါလာလို့ရှင်တော့အဲ့လိုပေါ့နော်ဒါချိန်ထိုးပြီးတော့မှဟောဒီမှာဒီလိုပြောခဲ့ရပေါ့နော်ဆိုတော့အဲ့လိုမျိုးပြောလို့ရအောင်လို့ဒါပြောရှင်အကြောင်းအရာတွေကြိုပြီးတော့မှအပေးနေတဲ့ဘောပေါ့နော်ဆိုတော့အဲ့လိုပုံစံနဲ့ဖြစ်နေတာဆိုတော့တဖြည်းဖြည်းနဲ့တော့အဲ့လို crypto ကိုကျွန်တော်ကဆွဲသွားမှာပေါ့နော်ဟုတ်โอเคပါလို့ကျွန်တော်ကတော့ဟုတ်မရှိပါဘူးကျေးဇူးများတင်ပါတယ်နော်ကိုပါကျေးဇူးရန်တင်ပါတယ်ဆက်ဆောင်မြော်ပေးပါဘောတဖြည်းဖြည်းနဲ့လည်းဆွဲလာကြပါတော့ပြေပြေကသွားကြမယ်โอเคအဲ့လို့ဆိုဒီနေ့ဆိုတော့ဒီမှာပဲအန်လိုက်မယ်ဒီနေ့လာနာမယ်လို့အားလုံးလည်းကျေးဇူးတင်ပါတယ်လို့အားလုံးလည်းဘိုင်ဘိုင်ပါပါနော် Alex Recording Store လေးပါပြီ